ဦးဇင်းတို့ငယ်စဉ်ခါကျောင်းသားဘဝတုန်းကဘုန်းကြီးကျောင်းသားဘဝကဒကမာကြီးတူကျောင်းမကြီးတူအိမ်ကိုဆုံးခဏခဏအလှည့်ကြပါလေအလှည့်ကြဆိုတာကတော့တစ်လကိုတစ်ကြိမ်နှစ်ကြိမ်စသည်ဖြင့်တွတ်ပြီးဆုံးယူပူပါတယ်ဒီဒကမာကြီးရဲ့ကိုယ်မူရာနှုတ်မူရာတွေကိုကြည့်ရတာကအလွန်သိမ်မွေ့နုညံ့ပြောင်းတယ်သူအသက်35နှစ်အရွယ်ကနေပြီးတော့အသက်ထက်ဆုံးဆိုကြသို့ဘယ်ချိန်ခါကွယ်လွန်သွားတယ်ဆိုတာသတင်းလောက်ပဲကြားလိုက်ရတယ်မမြင်လိုက်ရတော့ဘူးအသက်80ဝန်းကျင်လောက်မှာဒကမာကြီးကွယ်လွန်သွားတယ်35နှစ်ကနေစပြီးတော့၅ပါးပစ္စည်းကိုခောက်ပစုကဲ့သို့မြဲခဲ့တယ်ဘလောက်ပဲဖျားခြင်းဖျားပါစေနာခြင်းနာပါစေဥပုပ်နေတဲ့ဥပုပ်တရင်ဘယ်တော့မှမပြတ်ဘူးစောင့်ထင်းခဲ့သူ့ရဲ့ကာယကံကိုကြည့်လိုက်ရင်ပျော်ပျော်နုညံ့တယ်ဝစီကံနဲ့ကြည့်လိုက်ရင်ပျော်ပျော်နုညံ့တယ်ဒီဒကမာကြီးစိတ်ဆိုးနေတာတခါမှမတွေ့ရဘူးပြောလိုက်တဲ့စကားတွေကြည့်လိုက်ရင်သူများမကောင်းကြောင်းတစ်ချက်မှမပါဘူးကံဆိုးရှာခြင်းတော့သူ့မှာသမီးလေးတယောက်ရှိတယ်ဒီသမီးလေးကိုယောက်ျားလုပ်တဲ့ပုဂ္ဂိုလ်ကစိတ်ဖောက်ပြန်ပြီးဓာတ်နဲ့ခုတ်တတ်သွားတယ်ခုတ်တတ်လိုက်တော့လေခုတ်တတ်တဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာအပြစ်တစ်ချက်မှမပြောမျက်ရည်တစ်ပေါက်မှမကြဘူးသားအငယ်ဆုံးလေးတယောက်ရှိတယ်ကရင်တဘုံတွေရွာဝင်လာတဲ့အချိန်ခါမှာလက်ပင်ကိုဓာတ်နဲ့လှီးပြီးတတ်သွားလို့သေသွားရှာတယ်သားတရားချင်းဒီဟုသောအကြောင်းကြောင့်ဝမ်းနေစကားတစ်လုံးမပြောဘူးသူများတွေကလာပြောတော့မှသူကပြန်ပြီးတော့တရားဟောသေးတယ်မြင့်ရတစ်ပေါက်မကြောက်ကာယကံစင်ကြယ်မှုရှိတယ်ဝစီကံစင်ကြယ်မှုရှိတယ်ယောနိသောမနတိကာရအမြဲတမ်းထားထားတယ်ဒီသားတွေသူကံနဲ့သူသိကြတယ်ဒီသမီးတွေသူကံနဲ့သူသိကြတယ်ဒီလိုနှလုံးထားနိုင်တယ်ထားနိုင်တဲ့အတွက်ဒီကမာကြီးကဘာထူးခြားတယ်လဲလို့ဆိုတော့တစ်ချိန်မှာဦးဇင်းတို့ယူအားဆိုကြပါစို့လေအချိန်ကြီးရကွန်မြူနတီတပုံတွေကလည်းအဝင်အထွက်ရှိပုံရပါတယ်စစ်တပ်ကလည်းရွာလည်းမှာကရုတ်တွေနဲ့နေနေတဲ့အချိန်ကွန်မြူနတီကလည်းရွာတွေကနေဝင်ချောင်းပြီးတော့ပြစ်ကြတဲ့နဲ့တူပါတယ်ယတနာတွေပေါ်ကြရအောင်နော်ယတနာတွေပေါ်တော့ရွာမီးနဲ့ရှို့ကြတယ်ရွာမီးနဲ့ရှို့တဲ့အပိုင်းမှာဒီဒကမာကြီးအိမ်ကိုမီးနဲ့ရှို့တဲ့ပုဂ္ဂိုလ်တွေကမီးရှို့တော့မီးမလောင်ဖြစ်နေပထမနေ့မီးရှို့လိုက်တဲ့ရွာမှာရွာလုံးကျွတ်လောက်နီးနီးအိမ်ကြီးမီးရှို့လို့ကုံသွားပြီမဲ့ဒီဒကမာကြီးအိမ်ကကျန်နေတယ်မကျေနပ်တဲ့နောက်နေ့ဆက်ပြီးတခါမီးရှို့ကြပြန်တယ်နောက်နေ့လည်းမလောင်နောက်နေ့ကျန်နေတဲ့အိမ်တွေတခါဆက်ပြီးမီးရှို့ပြန်တယ်ဒီအိမ်လည်းပါတယ်မလောင်နောက်နေ့တခါမီးရှို့တော့နံပါတ်4ရက်မြောက်နေ့ကျတော့ရေနံစီဘုံကြီးဖောက်ပြီးအိမ်ပေါ်မှာမီးရှို့တယ်ရေနံစီဘုံပေါက်ကျသွားတဲ့တဲ့တယ်လောက်ပဲမီးလောင်တယ်ကျန်တဲ့နေရာတွေတစ်ချက်မှမီးမလောင်ဘူးဒီကမကြီးရဲ့သီလကောင်းပဲနော်ပြောချင်တာကအဲ့ဒီလိုသိမ်မွေ့နုညံ့ပျော်ပြောင်းနေတဲ့သူတော်ကောင်းနန်းကိုသွားပြီးနည်းနည်းလေးကတ်ကြည့်စမ်းပါသူတော်ကောင်းဓာတ်ငွေလေးတွေကကတ်ပါလာတယ်မိမိဘက်ကိုစိတ်ထဲမှာဒီဒကမကြီးကိုမြင်လိုက်ရရင်ကြီးညိုနေတယ်ဦးဇင်းတို့မှီလိုက်တဲ့အချိန်ကတော့ဦးဇင်းတို့ကကလေးဘဝပါဒကမကြီးအသက်80အကျော်80ဝန်းကျင်လောက်မှာမှီလိုက်ပါတယ်ဥပုသ်ဆောင်ဘယ်တော့မှမပြတ်ဘူးကျမ်းမာလို့များအကြွကျောင်းမလာနိုင်ဘူးဆိုရင်အိမ်မှာပဲဥပုသ်ဆောင်ဆိုးသွားယူလိုက်လို့ရှိရင်တခြားအိမ်တွေဒီလိုအိမ်မျိုးတအိမ်မှမတွေ့ရအောင်ဘယ်လိုပြည့်ပြည့်နုညံ့ပြီးယရဏသုံးပါးကိုကိုင်းဆိုင်တဲ့စိတ်ထားကြောင့်ပြည့်ပြည့်နုညံ့နေတဲ့စရာလေးကိုနည်းနည်းအကဲခတ်နိုင်အောင်နမူနာလေးဥစဉ်ကလေးဘွားကသူ့ကိုမြင်တာလေးပြောရမယ်ဆွန့်ချက်ရင်ခုလိုပေါ့ဆွန့်ချိုင်လေးတွေနဲ့ဆွန့်ထည့်တယ်ဆွန့်တစ်ကြိုက်လေးစိမ်ကြိုက်လေးတွေနဲ့တစ်ကြိုက်ထည့်တယ်ထည့်ပြီးပြီဆိုလို့ရှိရင်စပားကုံတစ်လုံးကိုတတိချာချာချဆက်ပြီးစပားကုံမှာစပားခင်းတေချာခင်းပြီးတော့သို့ကိုစပားပေါ်တင်စပားပေါ်တင်ပြီးတော့ကြကြနဲ့ထိုင်ပြီးတော့တတိချာချာရှစ်ခိုးတယ်ရှစ်ခိုးပြီးသူလိုချင်အားစုသူတောင်းပုံတော့ပေါ်တယ်ပြီးတော့မှလက်နှစ်ဖက်နဲ့ကြောင်းသားလာဆိုပြီးတော့သားလာပြီးတော့ဆိုပြီးတော့အဲ့ဒါလက်နှစ်ဖက်နဲ့ကြောင်းသားကိုရိုးသေးသေးဆက်ကတ်တယ်ပြီးတော့မှဒါကြောင်းပြန်တော့အဲ့ဒီလိုအိမ်မျိုးရွာမှာကြည့်တယ်တိမ်မှမတွေ့ရဘူးကျောင်းသားသွားဆိုရင်လာဟဲ့ကောင်းလေးလာယူစမ်းထမ်းစမ်းသွားပြန်တော့ဟောသူဒီလိုပုံစံတွေပဲများတယ်
ပွဲပေါ်မှာတင်တဲ့အလေးထားတော့သိမရှိဘူးစပွဲပေါ်တင်ရုံနဲ့မကျင်တတ်ဘူးစပွဲကိုတည်ချာချာခင်းသေးတယ်ခင်းပြီးတော့မှတည်ချာချာတင်းပြီးတည်ချာရှိခိုးသူလိုချင်တဲ့စုတွေတောင်းပြီးမှအသာလျင်ဒီဆုံးကိုလှူလိုက်တယ်မနဲ့သွားလဲဒီတိုင်းပဲနေကင်းတစ်ခါတွေ့ရင်ထပ်သွားယူရပြန်တယ်နေဆုံးအတွက်နေဆုံးကြလဲဒီပုံစံအတိုင်းပဲနောက်တစ်လသွားလဲဒီပုံစံအတိုင်းပဲနောက်တစ်လသွားလဲဒီပုံစံအတိုင်းပဲအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုအခုအထက်ကရာကအခုပြောနေတယ်နော်တတဝါဒီချမ်းသာမှုဆင်းရဲမှုဖြစ်ကြတယ်အကြောင်းမရှိပဲသူ့တဘာဝအတိုင်းဖြစ်နေတာပါလို့ဆွဲလန်းယုံကြည်နေတာကတော့အန္တလို့ခေါ်တဲ့အစွန်းတစ်ခုအစွန်းဆိုတာကတော့တဘိုးတစ်ချောင်းကိုအလဲကကင်လိုက်တဲ့အခါဟိုဘက်အစွန်းဒီဘက်အစွန်းလို့ခေါ်နေတဲ့အစွန်းမျိုးတော့မဟုတ်ဘူးနော်ဒီမှာဆိုလိုနေတဲ့အစွန်းကတော့အယုတ်တရားလို့ဆိုလိုတာပါနော်လာမကပဲရုပ်တယ်ဆိုတာကတော့မမှန်ကန်တဲ့ခံယူချက်တစ်ခုလို့ပြောလို့ရင်ဖြစ်တယ်ပြီးတော့ချမ်းသာဆင်းရဲသည်အကြောင်းမရှိပဲသူ့သဘာဝအလျောက်အလိုလိုဖြစ်နေပါတယ်လို့ဒီလိုလက်ခံတယ်ဒါလည်းယုတ်ညာနဲ့အယူဝါဒတစ်ခုသရဝရီတဏ္ဍာမှာချမ်းသာမှုဆင်းရဲမှုဆိုတာကဘုရားသခင်ဖန်ဆင်းလို့မဟာမြမကြီးကဖန်ဆင်းလို့အလ္လာဟ်အရှင်မြတ်ခိုးရာအရှင်မြတ်စတဲ့ဖန်ဆင်းရှင်တူဟုကဖန်ဆင်းလို့ဖြစ်နေရပါတယ်လို့လက်ခံရင်လည်းဒါယုတ်ညံ့တဲ့အယူအဆတစ်ခုအစွန်းတစ်ဖက်ကိုရောက်နေအဲ့ဒီအစွန်းနှစ်ဖက်ကိုရှောင်ကျင်ပြီးတော့မှတရားဝါတို့ချမ်းသာမှုဆင်းရဲမှုဆိုတဲ့ဒီသဘောတရားတွေဖြစ်ပေါ်ရခြင်းသည်ကံတလျင်အခြေခံအကြောင်းရင်းရှိတယ်လို့ဒီလက်ခံတဲ့ဝါဒအဲ့ဒီလက်ခံတဲ့ဝါဒကိုမစ္စည်းမပฏิပါမစ္စည်းမကျင့်စဉ်လို့ခေါ်တယ်သို့တော့ဒီနေရာမှာထပ်ဆင်းပြီးတော့မေးစရာတော့ရှိတယ်ဒီပယောဂဆိုတာကအတိတ်ကံကြောင့်ပြည်စည်းခဲ့တဲ့အတိတ်ကံရဲ့စွမ်းရည်တတ္တိကိုလက်ခံယုံကြည်နေတဲ့ပယောဂလည်းရှိတယ်ပစ္စုပန်ကံရဲ့စွမ်းရည်တတ္တိကိုယုံကြည်နေတဲ့ပယောဂလည်းရှိတယ်ကံက2မျိုးပါဒီလို2မျိုးကိုလက်ခံနိုင်မှလည်းဒီပြဿနာကပြေလည်မယ်အတိတ်ကံကြောင့်လည်းတရားဝါများသည်ချမ်းသာဆင်းရဲကိုရတတ်တယ်ပစ္စုပန်ကံကြောင့်လည်းချမ်းသာဆင်းရဲရတတ်ပါတယ်အတိတ်ကံကြောင့်ချမ်းသာဆင်းရဲရပုံတွေကတော့ဘုရားတို့ဘုရားအလောင်းတော်ဘဝဒီထိုးကျင်လီခဲ့စဉ်အချိန်ခါကမှားခဲ့တဲ့မှန်ယွန်းချက်ကလေးတွေကြောင့်ဘုရားဖြစ်တော်မူတဲ့အချိန်ခါမှာဝိဘတ်တော်12ပါးလာခဲ့ရတယ်ထိုဝိဘတ်တော်12ပါးသည်ပစ္စုပန်ပယောဂလို့ခေါ်ဆိုအပ်တဲ့ပစ္စုပန်ကံရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာရသည်တော့မဟုတ်ဘူးအတိတ်ဘဝထိုကမှားခဲ့တဲ့မှားယွင်းချက်အကုသိုလ်ကံရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာရတဲ့အကျိုးတရားတာဖြစ်တယ်ဒီလိုအကြောင်းတရားတွေကြောင့်ဒီလိုအကျိုးတရားဖြစ်ရပါတယ်လို့ဆင်ခြင်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီယုံကြည်ချက်စွမ်းအားကိုမစ္စည်းမပฏิပါဒီလိုခေါ်တယ်အဲ့ဒီမစ္စည်းမပฏิပါခေါ်တဲ့လုံးလပယောဂစွမ်းအားအပေါ်နဲ့မှီပြီးတော့ဆင်ခြင်သုံးသပ်တတ်ဖို့လိုတယ်အဲ့ဒီလိုဆင်ခြင်သုံးသပ်တဲ့ဘရဝါရဲ့တဏ္ဍာမှာဘာဖြစ်လာလဲကိုယ်စိတ်နှစ်ပါးတို့ရဲ့အေးချမ်းခြင်းဆိုတာပေါ်လာတယ်မနေ့ညကပြောခဲ့သည့်အတိုင်းပေါ့နော်ဦးဇင်းတို့အရာရောကဒကမာကြီးတော်ကြော့မေဦးဇင်းအကြည်ညိုဆုံးဒကမာကြီးတူဖြစ်ပါတယ်မတယောက်သမီးတယောက်သူတို့ဘာတို့ရဲ့အလုံးလားအပြောကကြောင့်တေချေပစ္စည်းရတော့လည်းမျက်ရည်တစ်ပေါက်မကြပဲသူတို့ရဲ့ကံရဲ့စွမ်းအားကြောင့်တန်လျင်သူတို့ဒီလိုဆင်းရဲဒုက္ခရရပါတယ်လို့ဆင်းရဲသုံးသပ်လိုက်တဲ့အခါသူတန်ဓမ္မကိုယ်စိတ်နှစ်ပါးတို့ရဲ့အေးချမ်းခြင်းပတ္တိတရားတွေပေါ်လာတယ်ပူပန်မှုလုံးမရှိဘူးဒီပုံစံမျိုးပြောတာနော်နောက်တစ်ခုကတော့တရားရည်ရဲ့ချမ်းသာဆင်းရဲဖြစ်ရခြင်းမှာပစ္စုပန်ကံကိုလည်းအခြေခံတယ်ကံကိုယုံပြီးစုဘုံမနှင်းရဘူးဆိုတော့လေအတိတ်ကံကိုယုံပြီးတော့စုဘုံမနှင်းဖို့ပြောတာစုဘုံနှင်းခြင်းဒီဟုသောပစ္စုပန်ကံရဲ့စွမ်းအားကြောင့်ပစ္စုပန်မှာအစုခံရခြင်းဆိုတဲ့ဆင်းရဲဒုက္ခတော့ရရှိမယ်အတိတ်ကံပစ္စုပန်ကံနှစ်ခုလုံးကိုလက်ခံမှပုံစံမှန်တွေးခေါ်လို့ရမယ်ဒီတော့ဦးဇင်းတို့ဒီတခါတည်းဆင်းရဲဒုက္ခဖြစ်ခြင်းဒီပယောဂဝိပဿနာခေါ်တဲ့ပစ္စုပန်မှာကြိုးစားတဲ့ကြိုးစားတိုက်တဲ့ကံပေါ့ဒါကိုပယောဂလို့ခေါ်ပါတယ်ပစ္စုပန်မှာပြုတဲ့ပြုတိုက်တဲ့ပယောဂတွေချွတ်တဲ့ခြင်းဒီဟုသောအကြောင်းကြောင့်လဲတခါတည်းဆင်းရဲဒုက္ခရောက်တတ်တာရှိတယ်ခဏတော့ပြောမှုပါတယ်နော်ဇာပိနေမှာထင်ရှားနေတဲ့9-3 កောင်အကြောင်းပဲ
Pinga Mite Daniyama, Tangade Duga, by Gombi, Najin Dongong Pamide Sujazo, no? Najin Dongong Shida and Nega, Najin Dagonga, Gango Yone. Najin Dagonga, Nyango Yone, Najin Dagonga, Waria, Swan, Loago, Yonji, Najin. Eri Dongong Shida and Nega. Waria, Swan, Dadago, Yonji, Loyan Pia, Mesode, Udi Jetpi. Waria Dadago, that the fact that Yonji needed Dingaga Baludre. Leone Madafasan and Tabido, Kone. Kone de Chinkajaro. Tangarega Sigmashiro. Dennis will be challenged at Dingajin Delio. He would have yelled. Nongajin the Gongaro Duga. Kango Yone. Kanshilo. Nalumave. Kanshilo, Nalumave, so bido. Duga. Yemi Nilate. Boyoga chuded. No? Bishop Bama beauty, Lola Bioga called Bishop Bankanga chuded Babi. Eri Nale he ordered out. Nanga Jenda Gongara, Nyanama. Josa dated a queen, Jonglo, not Josa Gay, no. DC and Dokam, and Luli, Tugaro, Yolin, don't that hurry, Nyanama. Ay Nyanama Naga Duga. Lunay, Bejingama, Josa, and Lunay Melesud, Nyango Ude Vido Duga. A quaint and lango song you needed. The chain Tangarega, Kankalaido, Linango, Nilite. Nilite Chinkama, Linanga, song at door. Eri Chinkama Tangadel, the dean Lini don't Linanga, a song Zakanes or Yere Conchalita do a dodo. Nyanama, Bejinga, Josa Lucy, Beluyame, so that Duga Nyanshi. Bishop Bankanesi, a digger, Lutate, Ganigale, sheet. Bishop Banka, a digger, Naku, Bonsalated, a decent to Kaliga do, look by. Oh, Gandadago, you need a Nagara, Yami need a Bama Malofu. Eric Nale, he ordered a yacht. Taja, Bishop Bam, Bioga, Wipati Core. Bishop Bama building Bioga, my building at Chinkama Dobi, the Art Josa Nilucine, took a yacht. Building at Chinkama Mabuga, took a yacht. Taja, Bishop Bankano, let's see a toka. A day Ganyon, let's see a tokari, she did. A day Gambiso Bangan, Naujon, Lady Duka Doka, Chanda, Siasuraga, Pita Bare. Erilo Gangay, a jogo, Lekan Tapuro, Lure. Erilo singing, don't that look, Lekan, Yonji, she needed Drogoya, Nanda Male, Gosidi, Ijamu, Kakadi, Pita Bare. Madilo Siadoka, Yochindi. Hogonga, Jodon, Hogon Pierre, Digon Pierre, Hogoma Pierre, Digoma Pierre. Taha Yoni the Manadigara Hodala, Mobu. Eddie Ludwabi, alone blame me solution and Mimi address. A good idea testing be to whatever. Yellow Sia Doga goes in a fear, agency, Agenti, Gayan Kame. A dig got Nabuzu, Butongere, Ganiga, Namma Sinjabu. Bishop Bamale, Naya, beauty, Bioga, Diga, Chute, Dwabi. Bishop Bangangalenga, Sinja, or Matudon Hibu. The a day Gambisop Bangan, no, Bonsalated, address Nama. Dilo Gosi, agency, agent Pita Velo, Dilo Gangay, a jogo, the fact that singing demons swing. Two job, Naja, Duga Jodunlo, Naga Jodunlo, so that the address called Lentway. Yoni the Manadigara Pili, the Bogoya, Nanama Gosido, each engine so that death of our Daku. Polare. No. Daja, Eddie Yoni the Manadigara Dema, Di Gangay, a jogo, singing dead Chihale, Yoni the Manadigara Daku Pini. Mezada Biogalo, Kovare, no? Eddie Mezada Bioga, she needed Bogoya, Nanama Pavile. Yahi Bahaya Darada Gayada Badada Gaya Daya Garana Hundi Badadi Dwaya our Hadi Di Mizada Bayogaha Narada Gayalo Koso Ade Buban Net Go Sing Shine Bulon Net Sitashi the Gaidi Bulon Net Sitashi Bogo Dwebula Di Bogo di Bulon Net Sitashi look your hand. Go Muya, no Muya go bigger, a get Kajin, the Bogoma City, Puloni, a get Kaluya. Mabiote Nadi Bio Navy, Melode Nadi Low Navy, Mabiote go Muya de go Bu Nide, Mabiote no Muya de go Bio Navy, so to say Tema Bubamuri, she Navy. Go Muya, no Muya de Male, Bubamuga, she.
ဒီကိုမူရနှုတ်မူရပူပန်မှုသည်ဘာကိုအခြေခံပြီးဖြစ်ပေါ်ရလားဖြစ်ပေါ်ရတယ်လို့တဖန်ပြန်ဆန်းစစ်လိုက်တော့စိတ်ကိုအခြေခံတယ်နော်စိတ်ကိုဘယ်လိုအခြေခံလဲလို့ပြီးတော့ဝိတကဝိဇာရဝစီသင်္ခါရောဘုန်းကြီးတို့ဗုဒ္ဓအဘိဓမ္မာသိတိကြတယ်ဝိတ္တနဲ့ဝိဇာရသည်ဝစီလို့ခေါ်ဆိုအပ်တဲ့နှုတ်တန်စကားတန်လေးဖြစ်ပေါ်လာအောင်ပြုပြင်ပေးနေတဲ့တရားတွေမပြောတဲ့စကားပြောလိုက်မိတယ်ဘာကိုအခြေခံပြီးဖြစ်ရလဲဒီလိုပြောမဟဒီလိုဆိုမဟဆိုတဲ့ဝိတ္တဝိဇာရရှိတယ်ဒီလိုပြောပြအောင်စိတ်ကလေးကဒီလိုပြောမဲ့အာယုံဘောတို့စိတ်ကိုရှေ့ရှုတင်ပေးလိုက်တယ်ပြောပြအောင်ရှေ့ရှုတင်ပေးတယ်ပြောမယ်ဆိုပြီးထက်ခါဒီစကလုံးလေးကိုသုံးသပ်ဆင်ခြင်နေတယ်ငါဒီလိုမပြောရရင်မကျေနပ်ဘူးဒီလိုပြောရမှကျေနပ်မယ်ဆိုပြီးတော့ဒီပြောခြင်းနဲ့အာယုံပြောခြင်းနဲ့စကလုံးအတန်ဘက်တို့အာယုံကိုစိတ်ကိုရှေ့ရှုတင်ပေးနေတယ်ပြောခြင်းနဲ့စကလုံးအတန်အာယုံဘက်တို့စိတ်ကိုရှေ့ရှုတင်ပေးလိုက်တော့ဒီဝိတ္တဝိဇာရတို့ကကြိုးကင်ပေးလိုက်တဲ့အခါဝစီသံစကားသံဆိုတဲ့အတန်ကြီးပေါ်လာတယ်ဝိတ္တဝိဇာရမရှိပဲဒီစကလုံးအတန်မပေါ်ဘူးခုဘုန်းကြီးပြောနေတယ်ကံကံရဲ့အကျိုးဆင်ခြင်ပုံတို့ယောနိတော်မနတိကာရဖြစ်ပုံတို့ပြောနေတယ်တစ်လုံးပြီးတစ်လုံးဘာပြီးရင်ဘာပြောမယ်ဆိုတဲ့ဆင်ခြင်စဉ်းစားမှုစိတ်ကူးမှုဝိတ္တဝိဇာရမပါဘူးပြောလို့ရမလားမရပါဘူးဒီပုံစံပဲနော်မပြောတဲ့ကာယကံဝစီကံမပြုတဲ့ကာယကံဝစီကံတွေကိုပြုနေပြီမပြောတဲ့စကားတွေကိုပြောနေပြီဆိုရင်တော့ပြောနေတဲ့ထိုပုဂ္ဂိုလ်ရဲ့တန်တန်မှဝိတ္တဝိဇာရရှိနေပြီဆိုတာလက်ခံရအဲ့ဒီဝိတ္တဝိဇာရရဲ့စွမ်းအားကြောင့်ဒီမပြောတဲ့စကားတွေကပေါ်လာတာဖြစ်တော့မပြောခင်နဲ့ကဘယ်လိုပြောမယ်ဆိုတဲ့ကြံစီစိတ်ကူးမှုတွေရှိပြီးသားအဲ့ဒီကြံစီစိတ်ကူးမှုတွေမှာဒေါသနဲ့ရှင်တွဲနေတဲ့ကြံစီစိတ်ကူးမှုတွေလည်းရှိခြင်းရှိမယ်ရာဂနဲ့ရှင်တွဲနေတဲ့ကြံစီစိတ်ကူးမှုလည်းရှိခြင်းရှိမယ်မာနနဲ့ရှင်တွဲနေတဲ့ကြံစီစိတ်ကူးမှုတွေလည်းရှိခြင်းရှိမယ်ဒီလိုယုံတော့ခြုံနိုင်ရှိရဲ့ဒီလိုလောက်တော့ငှက်တိုင်းလှရဲ့ဆိုပြီးအိတ်တမစ္စရိယတရားတွေနဲ့ရှင်တွဲနေတဲ့ကြံစီစိတ်ကူးမှုတွေလည်းရှိခြင်းရှိမယ်အဲ့ဒီကြံစီစိတ်ကူးမှုစွန့်အင်ကြောင့်မပြောတဲ့ဝစီကံခေါ်တဲ့အတန်ကြီးပေါ်လာတာဖြစ်တယ်အဲ့ဒီလိုပေါ်လာခြင်းဒီဟုသောအကြောင်းကြောင့်သူ့ရဲ့တန်တန်၌မပြောတဲ့ပူလောင်တဲ့စကားသံတွေထွက်လာရင်တော့ပူလောင်တဲ့စိတ်ထားတွေတော့ရှိနေပြီဆိုတာအကဲခတ်လို့ရတယ်ခုလိုကံကံရဲ့အကျိုးကိုဆင်ញင်တတ်တဲ့ယောဂီသူတော်ကောင်းကတော့မိမိရဲ့ကံကိုပဲတစ်ဖက်သက်ပုံချလိုက်တယ်သူတော်ဘာအပေါ်၌အပြစ်ဖို့တဲ့စိတ်ထားဘယ်တော့မှမရှိဘူးသူတော်ဘာအပေါ်မှာအမြဲတမ်းအပြစ်မြင်ပြီးတော့မိမိရဲ့ကံရဲ့အကျိုးကိုဆင်ញင်နေတဲ့စွမ်းအားတွေကညော်နေလာပြီဆိုရင်တော့ညော်နေနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာကိုယ်စိတ်တို့ရဲ့အကြံချင်းခေါ်တဲ့ဒီပတ္တိတန်ဖို့စဉ်တရားဖြစ်ဖို့ရန်အခွင့်အလမ်းကြီးဆုံးရှုံးသွားပြီဒါကြောင့်ယတနာတစ်ခုပေါ်လာခဲ့ရင်မိမိရဲ့ကံရဲ့အကျိုးပေါ့အတိတ်ကံပစ္စုပန်ကံအတိတ်ကငါပြုစုပြောထောင်ခဲ့တဲ့ကံရဲ့စွမ်းအင်ကြောင့်ဒီမှာငါမကောင်းတဲ့အကျိုးတွေလာရရှိရတယ်ပစ္စုပန်မှာလည်းငါဒီပြုတင်ပြုတဲ့ဘယောဂတွေချုပ်တဲ့နေပြီပြုတင်ပြုတဲ့ဒီလုံလဘယောဂတွေချုပ်တဲ့သွားတယ်ပြုတင်ပြုတဲ့လုံလဘယောဂဆိုတာကပြုတင်ပြုတဲ့တာကိုမပြုပဲမပြုတင်မပြုတဲ့လုံလဘယောဂတွေပြုခဲ့မိရင်လည်းဒါဘယောဂချုပ်တဲ့တယ်ခေါ်တယ်ပြုတင်ပြုတဲ့တာမပြုမိတာလည်းဘယောဂချုပ်တဲ့တာပဲမပြုတဲ့မပြုတဲ့တာတွေပြုမိရင်လည်းဘယောဂချုပ်တဲ့တာပဲပြောတဲ့ပြောတဲ့တာကိုမပြောရင်လည်းဘယောဂချုပ်တဲ့တာပဲမပြောတဲ့မပြောတဲ့တာတွေကိုပြောခဲ့ရင်လည်းဘယောဂချုပ်တဲ့နေပြီအဲ့ဒီဘယောဂကိုတော့ပစ္စုပန်ကံလို့တနည်းခေါ်နိုင်ပါတယ်ဒီလိုအတိတ်ကံပစ္စုပန်ကံလို့ခေါ်ဆိုအပ်တဲ့ဘယောဂဒီကိုအခြေခံ၍ငါမကောင်းကျိုးဆိုဖြစ်နေတဲ့ချမ်းသာမှုဆင်းရဲမှုဒုက္ခဝေဒနာတွေဖြစ်ပေါ်နေရပါတယ်လို့ဒီလိုဆင်ញင်လိုက်ရင်တော့ဆင်ញင်တဲ့သူတော်ကောင်းရဲ့တန်တမှာကိုယ်စိတ်တို့ရဲ့အေးချမ်းမှုဆိုတာခဏလေးပေါ်လာတယ်အလွန်ပူလောင်နေတဲ့မိကိုရင်းဒီခမည်းများနဲ့လောင်းချလိုက်သလိုချက်ချင်းအပူဓာတ်တွေငြိမ်းသွားတယ်ကိုယ်စိတ်တို့ရဲ့အေးချမ်းမှုတွေပေါ်လာတဲ့အတွက်ကြောင့်အယံဟိပဟာယတာရဒကာယတံဘုဗ္ဗနေတဲ့ကိုယ်စိတ်ရှိမှုကိုသူကပယ်လိုက်တယ်ပတ္တဒကာယတယကရဏံဟွန်ဒီငြိမ့်အေးတဲ့ကိုယ်စိတ်ရဲ့အကြောင်းတရားအဖြစ်နဲ့သူကယက်တည်နေလိုက်တယ်ယက်တည်ပြီးတော့ဘာဖြစ်လဲပတ္တိဒွာယအဝဟတိကိုယ်ရဲ့အေးချမ်းမှု
စိတ်ရဲ့အေးချမ်းမှုနှစ်ခုလုံးကိုဒီပတ္တိတန်ဖိုးစဉ်တရားကရွတ်ဆောင်ပေးမယ်ဒီတော့ယောဂီတွေကိုယ်ရစိတ်ဒီအေးချမ်းခြင်းနဲ့ပုဂ္ဂိုလ်ရှိသလားမရှိဘူးလားလို့မေးရင်ဘယ်လိုဖြေမလဲရှိကြတယ်ကိုယ်ရောစိတ်ကိုအေးချမ်းခြင်းသလားမအေးချမ်းဘူးလားမအေးချမ်းခြင်းဘူးလားလို့မေးရင်ဘယ်လိုဖြေမလဲအေးချမ်းခြင်းအေးချမ်းခြင်းနဲ့ဆိုလို့ရှိရင်ချမ်းသာဆင်းရဲတစ်ခုခုဖြစ်ခဲ့ရင်ဘာကိုဆင်ញင်ပေးရမလဲကံရဲ့အကျိုးကိုဆင်ញင်ပေးပါသူများကိုအပြစ်မြင်တဲ့ဝါဒကိုမကျင့်သုံးပါနဲ့ဒင်းကြောင့်ဒင်းတို့ဒီလိုလုပ်လို့ဒင်းတို့ဒီလိုလုပ်လို့ဒင်းတို့ဒီလိုလုပ်လို့ဆိုရင်တော့ပူပန်မှုတွေသာဆင်ခဲ့ပြီးပေါ်လာလိမ့်မယ်အေးချမ်းမှုပေါ်ပါမလားမပေါ်နိုင်ဘူးမိမိကအေးချမ်းမှုအလိုရှိရင်အေးချမ်းစေတတ်တဲ့ဘုရားရဲ့အဆုံးအမအတိုင်းအေးချမ်းစေတတ်တဲ့နိလန်းကိုလိုက်နာပြီးကျင့်သုံးဖို့လိုတယ်နော်ဒါကြောင့်တောင်မြုပ်မဟာခန္ဓာယုံဆိုတော့ဘုရားကတော့သူ့ရဲ့ကြောင်းတိုင်းမှာစိတ်ကောင်းရှိဖို့ပထမဆိုပြီးတော့ဒါလေးသူကအမြဲတမ်းဆုံးမနေရာတကာမှာစိတ်ကောင်းရှိပြီဆိုရင်ပေါ့စိတ်ကောင်းဆိုတာကဘာပြောတာလဲရာဂဒေါသမောဟမာမနာဣဒ္ဓမေစရိယအစရှိတဲ့အကုသိုလ်အငြိအကျေးတွေကင်းစင်နေတဲ့စိတ်ထားကိုကောင်းတဲ့စိတ်လို့ခေါ်ပါတယ်ထိုကောင်းတဲ့စိတ်ထားရှိဖို့ဒီနံပါတ်1အရေးအကြီးဆုံးပဲစိတ်ကောင်းရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာယောနိသောမနတိကာရသည်ဖြစ်ဖို့အခွင့်အလမ်းတွေအများကြီးတကားပွင့်နေတယ်ယောနိသောမနတိကာရခေါ်တဲ့နိမန်လမ်းမှာနှလုံးသွင်းတတ်တဲ့သူတော်ကောင်းရဲ့တဏ္ဍာမှာကိုယ်စင်းရမှုရှိခြင်းရှိပါစေစိတ်စင်းရမှုဘယ်လိုမှမဖြစ်နိုင်ဘူးကိုယ်စင်းရမှုကတော့အတိတ်ကအကြောင်းကိုအများဆုံးအခြေခံတယ်စိတ်စင်းရမှုကတော့ယောနိသောမနတိကာရသာအမြဲတမ်းဖြစ်နေပါစေစိတ်စင်းရမှုဆိုတာမရှိနိုင်တယ်လို့ရှားလိုက်နော်ဒါကြောင့်မိမိတို့မှာစိတ်ကောင်းရှိရဲ့အတွက်ရာဂဒေါသမောဟမာမနာအစရှိတဲ့ဒီကိလေသာအငြိအကျေးတွေကိုဝေ့သွားအောင်တိုက်ထုတ်ပြရမယ်ဘယ်လက်နဲ့တိုက်ထုတ်မလဲမေးရင်တော့အခုဒါကိလေသာတိုက်ထုတ်တဲ့လက်နဲ့ကောင်းတွေကိုဘုရားရှင်က9မျိုးခွဲခြားပြီးဟောနေတာပါနော်တတိတံဘောဇဉ်ဆိုတဲ့လက်နဲ့ကိုအသုံးချရမယ်တတိကဘာလဲကာယဝေဒနာစိတ်ဓမ္မအမိရတဲ့ရုပ်တည်နာနေကိုအဖမှန်အထက်အရှုပတ်သုံးသနေတယ်ရှုပတ်သုံးသနိုင်တဲ့စွမ်းအားကိုပေးနိုင်တဲ့သမာဓိတွေထူထောင်နေတာကိုလည်းကာယ ानु ပါဒနာတတိပ္ပံလို့ဘုရားထီသွင်းဟောထားတယ်နော်ပြီးတော့သမာဓိဘာဝနာလုပ်ငန်းပိုင်းမှာသမာဓိကိုထူထောင်နေတယ်ဝိပဿနာပိုင်းမှာကာယဝေဒနာစိတ်ဓမ္မတွေကိုအဖမှန်သုံးသနေတယ်ဓမ္မဝိဇ္ဇာဆိုတာကဒီတတိတံမိုးစဉ်ဖြင့်သုံးသထားတဲ့ဒီကာယဝေဒနာစိတ်ဓမ္မတွေရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုကွယ်ကွယ်ကွင်ကွင်ရှင်းရှင်းလင်းလင်းဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးစူးစမ်းဆင်ခြင်ဆုံးဖြတ်နေတဲ့စွမ်းအားပဲအဲ့ဒီတတိတံမိုးစဉ်ဓမ္မဝိဇ္ဇာတံမိုးစဉ်ဆိုတဲ့ဒီတံမိုးစဉ်တရားနှစ်ပါးပြည့်စုံလာရဲ့အတွက်ဝိရိယရဲ့ထက်ဆင့်ရှိပင်ထားတဲ့စိတ်ဓာတ်ကိုမြင့်တင်ပေးတဲ့စွမ်းအားတစ်ခုလိုလာတယ်ဝရိယဖြင့်ဒီတတိတံမိုးစဉ်အယကာယဝေဒနာစိတ်ဓမ္မတွေကိုသုံးသနိုင်တဲ့စွမ်းအားရှိအောင်ဓမ္မဝိဇ္ဇာတံမိုးစဉ်ဆိုတဲ့လက်နဲ့ကောင်းဖြင့်ကာယဝေဒနာစိတ်ဓမ္မတို့ရဲ့အနိစ္စချက်ဒုက္ခချက်အနတ္တအချက်တွေကိုကိုယ်ကွယ်ကွင်ကွင်ရှင်းရှင်းလင်းလင်းသိအောင်ကြိုးစားအထုတ်နိုင်တဲ့စွမ်းအားလေးထပ်ဆင့်ပေးလိုက်တဲ့အခါတတိတံမိုးစဉ်နဲ့ဓမ္မဝိဇ္ဇာတံမိုးစဉ်တွေအကောင်းလာတယ်ပီတိဒီလိုလုပ်ငန်းခွင်ပြုလုပ်တဲ့အချိန်ခါမှာနှစ်သက်ဝမ်းမြောက်ခြင်းဆိုတဲ့ပီတိပါနေရမယ်ဒီပီတိကလည်းစိတ်ကိုရှင်လန်းတက်ကြစေလိမ့်မယ်ဒီလုပ်ငန်းတွေကိုဆက်လက်လုပ်ဖြစ်အောင်ဆောင်ရွက်ပေးလိမ့်မယ်နော်ပတ္တိအဲ့ဒီလိုပီတိတံမိုးစဉ်တွေကအကောင်းလာတဲ့အချိန်ခါမှာဒီပီတိနဲ့ရှင်တွဲပြီးတော့ဒီသမထဝိပဿနာဘာဝနာလုပ်ငန်းခွင်နဲ့ချမ်းသာမှုဒုက္ခရရှိလာမယ်ချမ်းသာတဲ့ဒုက္ခရရှိလာပြီဆိုရင်တော့ကိုယ်စိတ်တည်အေးချမ်းလာမယ်ဒီပတ္တိတံမိုးစဉ်တရားဖြစ်လာအဲ့ဒီပတ္တိအစရှိတဲ့ဒီဘုဇဉ်တရားတွေကိုကျင့်ဖန်များစွာမှီဝဲစိကပ်ပေးရင်ဒီဘုဇဉ်တွေဖြစ်အောင်သာကြိုးစားအထောက်ကြည့်ပါစိတ်ထက်ကောင်းရည်သည်လွယ်လွယ်လေးနဲ့ဖြစ်လာမယ်နော်ဒါကြောင့်မိမိတို့စိတ်ထက်ကောင်းမှုရေးအတွက်ဒီဘုဇဉ်တရားတွေဖြစ်အောင်ကြိုးစားဖို့လိုတယ်အဲ့ဒီကြိုးစားဖို့လိုတဲ့အပိုင်းမှာဒီကိုယ်စိတ်တို့ရဲ့အေးချမ်းခြင်းပတ္တိတံဘုဇဉ်ဖြစ်ရမှာကိုမိစ္ဆဒပယောဂခေါ်တဲ့ကံရဲ့အကျိုးကိုဆင်ញင်သုံးသပ်တတ်တဲ့ဆင်ញင်သုံးသပ်တတ်တဲ့ပယောဂလေးရှိဖို့လိုနေတယ်နော်အဲ့ဒီလိုဆင်ញင်သုံးသပ်လိုက်မယ်ဆိုလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာအေးချမ်းတဲ့ပတ္တိကာယပတ္တိလို့ခေါ်ဆိုအပ်တဲ့စိတ်စရတိတို့ရဲ့အေးချမ်းမှုတို့စိတ်ဓာတ်ပတ္တိလို့ခေါ်ဆိုအပ်တဲ့စိတ်ရဲ့အေးချမ်းမှုတနည်းအားဖြင့်ကိုယ်စိတ်တို့ရဲ့အေးချမ်းမှုတွေပေါ်လာလိမ့်မယ်ဒါကြောင့်ပတ္တိဒွါယံအဝဟတိကာယပတ္တိစိတ်ဓာတ်ပတ္တိခေါ်ဆိုအပ်တဲ့စိတ်စရတိတို့ရဲ့အေးချမ်းနေတဲ့အေးဓာတ်တွေ
ဒီနှစ်ခုကိုဒီမိစ္ဆဒဘယောကခေါ်ဆိုအပ်တဲ့ကံကံရဲ့အကျိုးကိုဆင်ញင်သုံးသပ်မှုကရွတ်ဆောင်ပေးပါလိမ့်မယ်ဒီတော့မိမိတို့ဘက်ကဆင်ញင်ဖို့ကမိမိတို့တာဝန်ဝတ္တရားကံကံရဲ့အကျိုးကိုဆင်ញင်တတ်ဖို့ကမိမိတို့တာဝန်ဝတ္တရားစိတ်စရိတိတို့ရဲ့အေးချမ်းမှုကိုဒီဆင်ញင်နေတဲ့လုံးလဘယောကရွတ်ဆောင်ပေးမှဖြစ်တယ်နော်ကိုယ်တာဝန်လေးကိုထမ်းဆောင်ဖို့လိုတယ်အကြောင်းတရားကိုပြုစုပြောထောင်လိုက်ရင်အကျိုးတရားသည်ပေါ်လာပါလိမ့်မယ်စိတ်စရိတိတွေကအေးချမ်းချမ်းဖြင့်စိတ်ချမ်းသာကိုယ်ချမ်းသာနေခြင်းနဲ့ဆိုရင်တော့နေနိုင်အောင်ဆောင်ရွက်ပေးနိုင်တဲ့အကြောင်းတစ်ခုဖြစ်တယ်နော်ကဲနောက်တစ်ခုကဘာလဲဣတိနေဝတာရတကာယပုဂ္ဂလပရိဝဇနပါဒတာကာယပုဂ္ဂလသေဝနာနန္တရဝဟနတာတံဝနိတာတိဓာတဗံဒါကြောင့်ဒီလိုအကြောင်းတရားတွေကြောင့်ပဲအထက်ကရာဆရာတော်ကနောက်ထပ်ပတ္တိတံဖို့စဉ်ဖြစ်ပေါ်လာရေးအတွက်အကြောင်းတွေကိုဆက်ဖွင့်တဲ့အပိုင်းမှာတဲ့မာရတကာယပူပန်တဲ့ကိုယ်စိတ်ရှိနေတဲ့ပုဂ္ဂိုလ်တွေနဲ့မပေါင်းပါနဲ့ပတ္တတကာယအေးချမ်းတဲ့ကိုယ်စိတ်ရှိတဲ့သူတော်ကောင်းတွေနဲ့ပေါင်းဖို့ရှင်တွဲမိဝဲစိကပါလို့ဒီလိုပြောထားတယ်နော်ဒါကြောင့်နောက်ထပ်ပတ္တိတံဖို့စဉ်ဖြစ်ပေါ်ရေးအတွက်အကြောင်းတစ်ခုကိုအကြောင်းတွေကိုအထက်ကရာဆရာတော်ကထပ်ဖွင့်တယ်ယောလိတုဒန္တာတိဟိပရဟံဝိဟေထယမာနောဝဝိစရတိယောအကျဉ်သူဒီကလိတုဒန္တာတိဟိဒုက္ခေသတိတို့ဖြင့်ပရံသူတော်ဘာကိုဝိဟေထယမာနောဝညှဉ်းပန်းနှိမ့်ဆက်လျက်သာလျင်ဝိစရတိလှဲ့လဲကျဆ၍နေတတ်ပေ၏စာပေဆိုတာကနော်အရေးအမြတ်လောက်ပဲနည်းနည်းလေးအရေးကြီးတယ်လို့မှတ်တမ်းတင်နိုင်တယ်ဒီစာပေရဲ့ဆိုလိုရင်းတွေကိုတော့ယောဂီသူတော်ကောင်းသို့မဟုတ်သူတော်ကောင်းဖြစ်ခြင်းတဲ့သူတော်ကောင်းတွေကဘာကိုဆိုလိုတယ်ဆိုတာကိုတော့ဆက်လက်ပြီးတော့ဆင်ញင်တွေးခေါ်ယူဆပြီးယူရတယ်အဲဒီလိုတွေးခေါ်ယူဆတဲ့အပိုင်းမှာနည်းနည်းလေးပြန်နှတ်ထောင်ကြည်စမ်းယောအကျဉ်သူဒီကလိတုဌာနာတိဟိဒုက္ခေသတိတို့ဖြင့်စသည်လို့သာပြောတာဒုနဲ့ခဲနဲ့နှစ်ခုတည်းလို့သူပြောနေတာမဟုတ်ဘူးလိတုဌာနာတိဟိဒုက္ခေသတိတို့ဖြင့်ပရံသူတော်ဘာကိုဝိဟေထယမနောဝညှဉ်းပန်းနှိမ့်ဆက်လျက်သာလျင်ဝိစရတိလှဲ့လဲကျဆ၍နေတတ်ပေ၏တချို့ကသူတော်ဘာမျက်ရည်ကျမှကိုထမင်းစားလို့ဝရတယ်ထမင်းမိန်တယ်သူတော်ဘာမျက်ရည်မကျသေးရင်ထမင်းစားလို့သိဝင်ပုံမပေါ်ဘူးသူတော်ဘာကိုနည်းနည်းလေးမျက်ရည်ကြီးငယ်ကျလိုက်ရအောင်ပြုလိုက်ရမှပြောလိုက်ရမှကျင့်တတ်ကြတယ်ဟောအဲ့ဒီလိုပုဂ္ဂိုလ်မျိုးကိုခုပြောနေတာသူတော်ဘာကိုဒုက္ခသတ္တိတို့ဖြင့်ညှဉ်းပန်းနှိမ့်ဆက်လျက်သာလျင်လှဲ့လဲကျဆနေတဲ့ပုဂ္ဂိုလ်ဒုနဲ့ရိုက်မယ်ခဲနဲ့ပေါက်မယ်ဓာတ်နဲ့ခုံမယ်ဒါကဗန္ဓိပါဒအဒိဏဒါနကြတော့သူပစ္စည်းမတရားယူမယ်ကာမုသမိစ္ဆာစရကြတော့သူသားမြတ်တွေဖြစ်စီမယ်ဒီလိုသာကာယကံတွေလွန်ကျွတ်ပြီးတော့သူကလှဲ့လဲကျဆနေတဲ့ပုဂ္ဂိုလ်ဝစီကံကြလိုက်တော့လေမှုသားတွေပြောမယ်ဂုံးတိုက်တဲ့စကားတွေပြောမယ်ကျမ်းတဲ့စကားတွေပြောမယ်ပိန်ဖိတဲ့စကားတွေပြောမယ်အဲ့ဒီလိုပြောဆိုပြီးတဲ့သူကလှဲ့လဲကျဆနေတဲ့ပုဂ္ဂိုလ်ကျမ်းတဲ့စကားကြည့်လိုက်ပေါ့နော်နားရဲကိုကြားလိုက်ရလို့ရှင်လွှတ်ကြီးနဲ့ဆွဲချလိုက်တယ်လို့အလွန်ကျမ်းတဲ့စကားတွေပြောဆိုရမှသူကရှင်းတတ်တယ်ဒီစကားဟိုဖို့ဟိုစကားဒီဖို့အဲ့ဒီလိုအဖို့အယူသူများအကြောင်းကောင်းကောင်းကြီးထိုင်ပြောရမှသူကရှင်းတတ်တယ်လူချင်းဆုံတာနဲ့ကြုံပြီဆိုတာနဲ့သူကဘာပြောလဲသူများအကြောင်းအရင်စပြောတယ်ပြောပြီးတော့အခါကျတော့သူကဘာလုပ်သေးလဲကိုလူမို့လို့ဒါသိထားစေခြင်းလို့ကြိုးပြီးတော့တတိပေးတာပါသူများအကြောင်းကျုပ်တို့ကမပြောတတ်ပါဘူးပြောလဲမပြောချင်ပါဘူးဒင်းအကြောင်းဒီလောက်ပဲထားပါတော့ဆိုပြီးသူကထွက်သွားတာပြောလို့ကဝပြီဟုတ်တယ်မလားပြောလို့ဝကမှမပြောချင်ပါဘူးဆိုပြီးသူကပြန်သွားတဲ့ပုဂ္ဂိုလ်မျိုးအဲ့ဒီလိုသူများအကြောင်းတွေကိုတစ်ဖက်တာပြောလိုက်တော့ဟိုကကြားလိုက်တော့ဘာဖြစ်လဲမျက်ရည်လေးတွေပေါက်ကြလာပြီဟုတ်တယ်မလားအဲ့ဒီလိုမျက်ရည်ပေါက်ကြပြီဆိုရင်သူကဘာဖြစ်လဲကျဉ်တ်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုဘာပြောတာလဲပရံသူတော်ဘာကိုဝိဟေထယမာနောဝညှဉ်းပန်းနှိမ့်ဆက်လျက်သားလျင်ဝိစရတိလှဲ့လဲကျဆ၍နေတတ်ပေ၏အဲ့ဒီလိုစိတ်ထားမျိုးရှိတဲ့ပုဂ္ဂိုလ်ကိုဘာလုပ်ရမလဲဧဝရူပံဤကဲ့သို့သဘောရှိသောပတ္တတကာယံဧဝရူပံဤသို့သဘောရှိသောတာရတကာယံပူပန်တဲ့ကိုယ်စိတ်ရှိနေတဲ့ပုဂ္ဂိုလ်မျိုးကိုသာရတကာယံပုဂ္ဂလံပူပန်တဲ့ကိုယ်စိတ်ရှိနေတဲ့ပုဂ္ဂိုလ်မျိုးကိုပရိဥဇံတတပိရှောင်ကျင်၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲပတ္တိတံမိုးစဉ်ကောပတ္တိတံမိုးစဉ်တရားသည်ဥပ္ပေဇတိဖြစ်ပေါ်၍လာတတ်ပေ၏
သူတော်ဘာမျက်ရည်ကျအောင်ပြုမှုတတ်တဲ့ပုဂ္ဂိုလ်သူတော်ဘာမျက်ရည်ကျအောင်ပြောဆိုတတ်တဲ့ပုဂ္ဂိုလ်သူတော်ဘာကိုညှဉ်းပန်းနှိပ်စက်လျက်လှဲ့လေကျက်စမ်းနေတဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်တွေဒီသူတို့ရဲ့ကိုယ်စိတ်ကိုလှမ်းကြည့်လိုက်တော့ပူပန်နေတဲ့စိတ်ထားတွေရှိပူပန်တဲ့ကိုယ်အမူအရာရှိပူပန်နေတဲ့နှုတ်အမူအရာတွေရှိနေပြီဒီလိုပူပန်နေတဲ့စိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်ပူပန်တဲ့ကိုယ်အမူအရာရှိတဲ့ပုဂ္ဂိုလ်ပူပန်တဲ့နှုတ်အမူအရာရှိနေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်နဲ့တွားပြီးပေါင်းကြည့်ပါဘာဖြစ်မလဲသူတော်ကောင်းဓာတ်ကမရင်ကျက်သေးဘူးဆိုရင်ပေါ့တဏှာနာနီးတော့တဏှာဖြစ်သွားတတ်တယ်မုတ်ဆိုးနာနီးရင်မုတ်ဆိုးဖြစ်တတ်တယ်ဒါကဓမ္မတာပဲနော်ဒီဓမ္မတာလေးကိုဥစဉ်ခဏခဏတော့ဒီမှာတော့ပြောခဲ့ဘူးပါတယ်ခုတော့မနာရသေးတဲ့ပုဂ္ဂိုလ်တွေအတွက်ဝက်ကွက်ပြီးတော့နည်းနည်းလေးအားစိုက်ပြီးပြောလိုက်အောင်နော်လွန်ခဲ့တဲ့၄သိန်းချင်းနဲ့ကဘာတသိန်းကဖြစ်ရကလေးတစ်ခုပေါ့၄သိန်းချင်းနဲ့ကဘာတသိန်းချီပြီးတော့စကားပြောတယ်ဆိုတော့ဒီစကားလုံးကတော့သိကြီးကျယ်သွားတယ်နော်ကြီးကျယ်ပေမဲ့လို့ဒီဖြစ်ရကလေးကဒီအပိုင်းလေးနဲ့သက်ဆိုင်နေတယ်နော်ဘူပန်နေတဲ့သူတို့ဘက်ကိုညှဉ်းပန်းနှိပ်စက်တတ်တဲ့ကာယကံဝစီကံရှိနေတဲ့ပုဂ္ဂိုလ်တွေနဲ့တွားပြီးမှီဝဲစိကလိုက်ခြင်းကြောင့်ပတ္တတိတန်မှုစဉ်မဖြစ်ဖဲဆင်းရဲဒုက္ခရသွားတဲ့ထုံးလေးတစ်ခုပဲလေးသိချင်းတဲ့ကဘာတသိန်းအလုံးကြားဖို့ကြတယ်ဘာလို့ကြလဲဒီပင်ကရာဘုရားလောကမှာပွင့်တယ်တို့ဒီပင်ကရာဘုရားပွင့်ထွန်းတော်မူတဲ့အချိန်မှာပေါ့နော်ဦးဇင်းတို့ဂေါရမမြတ်စွာဘုရားအလောင်းတော်ကလည်းသူ့မိသားရှင်ရဲ့ဘုရားနဲ့ဗျာဒိတ်တွေခံနေတယ်ထိုဗျာဒိတ်ခံတဲ့ပွဲမှာပွဲကြီးပရိသတ်တွေထဲမှာမေဃဆိုတဲ့လူလင်လေးတူပါပါတယ်ဒီမေဃဆိုတဲ့လူလင်လေးတူကသူကပွဲကြီးပရိသတ်ထဲကနေပြီးတော့ထူးထူးချွန်ချွန်နဲ့သူကကောက်ချက်ချတယ်ဘာဖြစ်လို့သူကဒီကောက်ချက်ချတယ်လဲဆိုတော့သူ့မိသားရှင်ရဲ့ကိုသူကသိကြီးညိုသွားတယ်သူ့မိသားရှင်ရဲ့ကိုကြီးညိုတာကဘာကြောင့်လဲလို့လှမ်းမြော်ပြီးကြည့်လိုက်တော့အကြောင်းတွေသူ့မှာလည်းပြည့်နေပါတယ်ကြီးညိုတတ်တဲ့ဂုဏ်အင်္ဂါတွေကပြည့်စုံနေတယ်ဂရေ80မကကျွဲဝချမ်းသာတဲ့စည်းစိမ်ဥစ္စာတွေကိုဆွန့်လွတ်ပြီးတောထွက်သွားတဲ့ယသိဆိုတာသူကသိတယ်ဒီနေ့ဂရေ80ကျွဲဝချမ်းသာတဲ့ပုဂ္ဂိုလ်ဒီပရိသတ်ထဲပါခြင်းမပါမှာပါနော်အိမ်လေးတအိမ်တော်မှစိတ်မချလို့ခဏတော့ပြန်အောင်မှဆိုတဲ့ပုဂ္ဂိုလ်တွေကတော်တော်ခမ်းများဖြစ်နေနော်အဲဒီတော့ဒီဂရေ80မကကျွဲဝချမ်းသာနေတဲ့ဒီစည်းစိမ်တွေကိုတွေးလုံးမှငက်ွက်မှုမရှိပဲတကားတွေအကုန်ဖွင့်ပြီးတော့ရှစ်ခေတ်ဂရေ80ပါခုခေတ်ဂရေ80မဟုတ်ဘူးတကားတွေအကုန်ဖွင့်ပြီးအလိုရှိတဲ့လူယူစေတည်းဆိုပြီးတော့စွန့်လွတ်ထွက်ခွာသွားတဲ့သူတော်ကောင်းတော်တဲ့ရောက်တော့လဲပါချီပါချက်မဟုတ်ပါဘူးအဘိညာဉ်လောကီအဘိညာဉ်၅ပါးကိုရရှိအောင်ကြိုးစားအထောက်ပြီးမြေရှုမိုးပြန်နေတဲ့ယသိသူတော်ကောင်းတဦးဖြစ်တယ်ဒီပင်ကရာမြတ်စွာဘုရားလောကမှာပွင့်ထွန်းတော်မူလာပြီးဖြစ်လို့ဘုရားမှုရှိတဲ့သံဃာတော်တသိန်းတို့ကြွချီမဲ့လမ်းကိုပြင်းစင်နေတာကိုကောင်းငင်ခီကလှမ်းကြည့်လို့မြင်လို့ဆင်းသက်လာတာဆင်းသက်ပြီးတော့မှသူ့ရဲ့ချွေးနှဲစာလှုပ်အားဖြင့်လိုနေတဲ့နေရာတစ်ခုမှာဝင်ပြီးဖြစ်ဆွဲပြီးတော့လှုပ်အားအလှူနေတဲ့သူတော်ကောင်းတဦးဖြစ်တယ်အချိန်မမီလိုက်တော့မှမိမိကိုယ်အာရမှောက်ပြီးတရားခင်းပေးတဲ့သူတော်ကောင်းပါနော်အဲ့ဒီသူတော်ကောင်းကဒီကောင်းမှုကုသိုလ်တွေကိုသူကစီးပူးထားတော့စီးပူးထားတယ်ဆိုတာကိုတဖန်ပြန်ကြည့်လိုက်ရင်လည်းပေါ့လေနော်ယသောရယထေရီအဘရံပြန်ပြီးကြည့်လိုက်မယ်ဆိုရင်ပရိနိဗ္ဗာန်စံမဲ့နေ့ပေါ့ယသောရယထေရီကနေပြီးတော့မြတ်စွာဘုရားကိုကြော့ရင်းနဲ့လာပြီးလျှောက်ထားတယ်ယသောရယထေရီကဒီနေ့သူ့ရဲ့အာယုသင်္ခါရတရားတွေကိုလှမ်းမြော်ပြီးကြည့်လိုက်တယ်ဒီနေ့ငါရဲ့အာယုသင်္ခါရခေါ်တဲ့သက်တမ်းတော့ကုန်ဆုံးပြီဒီနေ့ငါပရိနိဗ္ဗာန်စံရတော့မယ်သိတယ်သိတဲ့အခါကျတော့မြတ်စွာဘုရားကိုသွားပြီးကြော့တယ်ကြော့တဲ့အချိန်ခါမှာသူ့ရဲ့လျှောက်တတ်ချက်ကလေးတွေထဲမှာပါတယ်ဘာပါလဲဆိုတော့မြတ်စွာဘုရားဤမြောက်သားတော်အလို့ငါတပည့်တော်ဒီဂရေ2သိန်းမကတော်ဘုရားရှင်တို့ရဲ့ထံ၌စုထုပန်းထွားတော်မူခဲ့ရဘူးတဲ့ဒီစကားလေးပါတယ်ရှေးတုန်းကပွင့်တော်မူခဲ့တဲ့အိန္ဒာဒေဝမြတ်စွာဘုရားအစရှိတဲ့ဘုရားရှင်တို့ထံမှာတပည့်တော်စုတောင်းပန်းထွားခဲ့ဘူးပါတယ်ဆိုပြီးဒီစကားလေးတွေလျှောက်ထားတယ်အဲ့ဒီလျှောက်ကြတဲ့စကားကိုပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တော့လေးသိန်းချင်းနဲ့ကဘာတသိန်းအတွင်းမှာပွင့်ထွန်းတော်မူခဲ့တဲ့ဘုရားအရေးအတွက်ဒီဘုဒ္ဓဝင်မှာတက်ရိုက်လာတာ24စုပေါ့ဒီမင်္ဂလာဘုရားရှင်ကနေပြီးတော့ကတ္တဗမြတ်စွာဘုရားအထိရေးတွက်ကြည့်ရင်24စုပဲရှိတယ်
ဒီပင်ကရာမြတ်စွာဘုရားမပွင့်ခင်ထိုကဘာမှာကြိုတင်ပြီးပွင့်သွားတဲ့တဏင်္ဂရာမြတ်စွာဘုရားတရဏင်္ဂရာမြတ်စွာဘုရားမေတင်္ဂရာမြတ်စွာဘုရားဆိုတဲ့ဘုရားသုံးစုထည့်ပေါင်းလိုက်တော့29စုဂေါရမမြတ်စွာဘုရားပါထည့်လိုက်တော့2ကျိတ်နဲ့8စုဖြစ်သွားတယ်နော်ဘုရားအလောင်းတော်နဲ့ဆုံစည်းမိတဲ့ဘုရားအစုပေါင်းကိုပြန်ပြောင်းပြီးရည်တွက်ကြည့်လိုက်တော့24စုပဲရှိပါတယ်ထို24စုသောဘုရားရှင်တို့နဲ့ကြုံတွေ့တဲ့အခါမှာဥစဉ်တို့ဘုရားအလောင်းတော်သည်ယဟန်ဘုရားကို9ချိန်ပဲရရှိခဲ့ဘူးတယ်ဒါကြောင့်ဒီယဟန်ဘုရားသည်လေးသိချင်းနဲ့ကဘာတသိန်းအတွင်းမှာ9ကပဲရခဲ့ဘူးတယ်ဆိုရင်ဒီလိုဘုရားမျိုးကိုရခဲ့တယ်လို့မပြောနိုင်ဘူးလားပြောနိုင်ပါတယ်ကိုပစ္စုပန်မှာကတော့ချက်ချင်းတငန်းဝှက်ချင်တယ်ဆိုရင်ချက်ချင်းလွယ်လွယ်ကူကူလေးဝှက်လို့ရနေတော့သူတို့ကဒုံလဘလို့သိမထင်ဘူးနော်ပါဇက်ကတာဒုံလဘလို့ပြောတာတော့ကျသူကချက်ချင်းထွက်တော့မှဖြစ်ပြန်ပြီဟာဘာဖြစ်ပြန်လဲမေးတယ်အမလေးပြုံးစီနဲ့ဟုတ်မလားဘာကိစ္စရှိလို့ညာကိစ္စရှိလို့သူတို့မှအကြောင်းပြချက်တွေကိုဝိုးပြီးစားနေတာပဲနော်မိမိရထားတဲ့ဘဝကိုတန်ဖို့သိမထတတ်ဘူးကဲဒီမှာပြောချင်တာကဘာလဲရတော်ရဆူတောင်းခဲ့တဲ့ဘုရားအစုပေါင်းကဂရေ2သိန်းကျော်နေပြီလေးသိချင်းနဲ့ကဘာတသိန်းအတွင်းမှာပွင့်ထုံးတော်မူတဲ့ဘုရားအစုပေါင်းက24စုပဲရှိတယ်အလုံးပေါင်းမှာ2ကျိတ်8စုပဲရှိတယ်သူဆူတောင်းခဲ့တဲ့ဘုရားအစုပေါင်းဒီဂရေ2သိန်းဆိုတော့လေးသိချင်းကဘာတသိန်းရဲ့ဟိုဘက်ကိုကျော်မနေဘူးလားကျော်နေတယ်ဒါကိုပြောချင်တာနော်တစ်ချက်လေဒီတော်ဘုရားကတော့ဒီဘက်မှာဘုရားအလောင်းတော်နဲ့ဆုံစည်းမိခဲ့တဲ့ဘုရားအစုပေါင်းသာလဲ24စုဖြစ်ပါတယ်တဲ့ဘုရားအလောင်းတော်နဲ့မဆုံစည်းမိလို့ကျွင်းကြံနေတဲ့ဘုရားအစုပေါင်းကိုအချုပ်ဇာတတကိအစရှိတဲ့ကျမ်းဂန်များမှာဖော်ပြထားတာကတော့ဘုရားအစုပေါင်း9000ကျော်တယ်လို့ဒီလိုသတ်မှတ်ချက်ရေဒီချင်းနဲ့ကဘာတသိန်းအတွင်းမှာပွင့်ထွန်းတော်မူတဲ့ဘုရားအစုပေါင်းဒီ9000ကျော်ရှိတယ်လို့ဒီအဆိုရှိတယ်နော်မှန်တယ်ပဲထားလိုက်တော့ရတော်ရဆူတောင်းခဲ့တဲ့ဘုရားစုပေါင်းကဂရေ2သိန်းကျော်တယ်ဆိုတော့လေးသိန်းချင်းရဲ့ကဘာတသိန်းဟိုဘက်မှာမင်းချေပေါင်းဘယ်လောက်များမယ်ဆိုတာခံမှန်းတာကြည့်ပြီးတော့အဲ့ဒီလောက်အထိသူတို့ကပါရမီဖြည့်ခဲ့တဲ့သူတော်ကောင်းတွေဖြစ်ကြတယ်လေးသိန်းချင်းကဘာတသိန်းမတိုင်ခင်နိယတဗျာတိပမစင်မြန်းမီဟိုဘက်ပိုင်းမှာဖြစ်ခဲ့ရတဲ့ပါရမီကျင့်ခဲ့ရတဲ့ပါရမီတွေကပို့ပြီးတော့အချိန်ကြာညောင်းပုံရတယ်အဲ့ဒီလောက်ပါရမီဖြည့်ထားတဲ့အချိန်ခါမှာဒီပင်ကရာမြတ်စွာဘုရားပွင့်လာတဲ့အချိန်ခါကျတော့ယောက်ျားစင်းစစ်ဖြည့်ချင်းလူသားစင်းစစ်ဖြည့်ချင်းဇာအဘိညာဉ်ရရှိခြင်းအစရှိတဲ့နိယတဗျာတိရနိုင်လောက်တဲ့အင်အားစုတွေကပြည့်စုံနေပြီတဗုဒ္ဓဂါထာကိုနာကြကြရင်ထိုဂါထာကြီးအစုံနဲ့အရတ္တမေအရတ္တဘုကိုကျင်းသည်ဧကံရနိုင်တဲ့ဥပါနိတ္တတံပတ္တိတွေလည်းပြည့်စုံနေပြီအဲ့ဒီလိုပြည့်စုံနေတဲ့သူတော်ကောင်းတဦးဖြစ်ပါတယ်အကယ်၍နိဗ္ဗာန်သာထိုချိန်ကသူအလိုရှိခဲ့ရင်ဒီပင်ကရာဘုရားကဂါထာလေးတစ်ပုဒ်သာဟောပါထိုဂါထာဒေသနာအစုံနဲ့အရတ္တဘုကိုကျင်းသည်ဧကံရမဲ့ပါရမီမျိုးစေ့ကောင်းတွေကသူ့တဏ္ဍာမှာရှိနေပြီဒီလိုသူတော်ကောင်းတဦးကိုမကြည်ညိုပဲဘယ်လိုလုပ်နေနိုင်မလဲကြည်ညိုမယ်နော်မြေရှို့လည်းမိုးပြန်နေတဲ့ရုပ်အစင်းကြည့်လိုက်တော့လည်းရွှေအစင်းလိုဝါဝင်ပြီးနေတယ်ခုတရားဟောနေတဲ့ဘုန်းကြီးရဲ့ရုပ်ရည်တရားနာနေတဲ့ဒကာကြီးတွေရဲ့ရုပ်ရည်နဲ့တော့အများကြီးကွာလိမ့်မယ်နဲ့တူပါတယ်ဟုတ်တယ်မဟုတ်လားရွှေစင်းလိုဝင်နေတဲ့သူတော်ကောင်းတဦးဖြစ်တယ်ဇာမင်းညင်ရပြီးတော့မြေရှို့မိုးပြန်နေတဲ့သူတော်ကောင်းတဦးလည်းဖြစ်တယ်ဂရေ80မှာကကျွယ်ဝချမ်းသာနေတဲ့စည်းစိမ်ဥစ္စာတွေကိုတွေးလောက်မှငက်ွက်မှုမရှိပဲအလုံးစွန့်လွတ်သွားတဲ့သူတော်ကောင်းတဦးလည်းဖြစ်နေပြီကြီးညိုတိတ်တဲ့ဂုဏ်အင်္ဂါတွေရှိနောက်တစ်ခုအကြီးညိုတိုက်ဆုံးအင်္ဂါရပ်ကတော့နောင်လေးသိချင်တဲ့ကဘာတသိန်းကြာရင်ဂေါရမအမည်ရှိသောဘုရားဖြစ်လိမ့်မယ်လို့ဒီပင်ကရာမြတ်စွာဘုရားကအနိယတဗျာတိပေးသနာတော်မူနေတယ်ဒီခါကျတော့သူကကောက်ချက်ချတယ်ဩဒီပုဂ္ဂိုလ်ဟာနောင်လေးသိချင်တဲ့ကဘာတသိန်းကြာရင်လည်းဂေါရမအမည်ရှိတဲ့ဘုရားဖြစ်အောင်မယ်ဒီလိုသူတော်ကောင်းတို့ကိုငါဒီနောက်တော့ဘကလိုက်ပါပြီးတော့ရေဘူးရေချမ်းကမ်းလန်းလျက်ပါရမီဖြည့်ပေးရရင်တော့ငါအတွက်လည်းအချင်းကြီးမဖြစ်လေတံဘူးလို့သူကဒီလိုတွက်ကင်းချတယ်အဲ့ဒီတွက်ကင်းဖြင့်သူ့မိတာရှင်သိတော်တယ်ပြန်သွားတဲ့အချိန်ခါမှာနောက်တော်ဘကသူကလိုက်ပါသွားတယ်နောက်တော်ဘကလိုက်ပါသွားပြီးဆရာတစ်ပည့်နှစ်ဦးတို့တော်တယ်မှာပျော်မွေ့နေရကခံမှန်းကြည့်တာပေါ့လေစာမန်တက်ရိုက်မပါတော့လဲသူတော်ချင်းချင်းတရင်လွတ်လွတ်ပေါင်းဖွဲ့တွေ့တယ်ဆိုတော့သူတော်ကောင်းနဲ့ကြက်ရင်တော့သူတော်ကောင်းဓာတ်ဆိုတာတော့ကုတတ်ပါတယ်သူမိတာရှင်သိကလည်းသူ့တစ်ဖက်ကိုဇံအဘိညာဉ်နေရနိုင်တဲ့စွမ်းအားလေးတွေတော့သင်တန်တော့သင်ပေးပုံရတယ်ရဤမရဤမပြောနိုင်တော့လဲကျင့်စဉ်လေးကတော့သင်ပေးပုံရတယ်ဇ
Sarana music only the Bidana Boyan. We the music only let Duka Radapo Yanila or Agoni at the Yuna Jonjo Dinkara Diadi and Isa Duka another Atiango Dine or not a thing in Lanyon Billy Melu, Yonian. No? To Dogone Kita can a bonlade at Dudana Madrogon Jangwe Liga Capital, Padan the Low, Padwayan. So the Jadana the Kuga Babolale. The Chima, Siadabet Nauro, Dorema, Biomu needed a cat. Mozo de Uga, Siadabet Nauro, Biomude, the John Nangaligo, Yoshi, Laviane. Yoshi Lade, a Chinkama, Mozo Raga, Kunaga, Jore, Pogo, Mubo. Yo, a Jindu, the got little Danda, the he, Dogas, and the Dopie. Paran to the Bago, we hit ya, Manoa, Himban, he said here, Daniel, we said a delay, just as you need a baby, the Pogo. Robago Dogas, Leonard, Himban, he said, be my lily, just I needed, the Mozo to Uga. Si adaba needed Yadi, John Danganigo, Yoshi Lavi, Yolade a Chinkama. Uvanet, Satan, she needed the low Bogo to get Bobby Bompo me. Lekan Tammy. Lekan be Bompo like the address Buffet Dudley. To me that she and they go soon be a capito. Luloga go the Pambian Bido like that. Luro Tana, the Pambian Yode a Chinkama. The young mother may say yet they don't jet job. Meeting go Dobby Duffy, Piansenza Chiza. Torching Kaga, Luro the dandy, and hit the Dinam Chipper. Need the Dinam had DC needed Luda do it, Dandama DC. Ragadota Mohan, Dine Kiloma DC needed Luda do Dandama DC, Ragadota Mohan, 2 Jobo Jingaro, Matubu, no? So that the Mibadi, the Amidi, the Mengramias of Yai, the Davaga, the U Pitching, the Pinning Bare, Ria Dragon Pitching, Pinning Bare. Luro and the Lindam and DC needed, Dilo Jedu Jima Lade, making Dogo, Dwabi, Damido. Eddie Agudo, Ganja, Baby, a champion, a bear yogurt. Maya yogurt. Eddie, a bear label man, Son San Chini need a brown jadle, look, so you know, and Tagragaro, lady chin, Gavadin Jare, look, the louty, Popian. Since I Jesus, no? Luro, that, and the Lindam and DC needed. Jesu go Jima Lade, Mibago, Dwabido, Yamamida, Bago, a chicken, little mirror. Iwaruban Darada Gayam Bogalam, Brio Zandada Buvanet, go say she needed Bogogo, Miwe Sigapuma, Mashonjim Mibu, Dobby Bonnet. Buvanet, go say she needed Dilo Bogo Dogo, Dobby Bonnet. Lubon Mother. About Mother Lady, Edward, the Bogo yet say so, they don't yet Mivago, Dobby Dummy. Dummy Lady, a Chingajaro, Lady Chene, Gavada Dingala, Ballo, a believable Mabesle, Jesavinia. To the left, Yevonyalo, Namachelo, Sunay Gavabia, you know. A better that Varile Kita Canada, Jamako, Yoshi Japare. Dilo Yoshi, a Chingaliga, alone do only a dredge, Pebido, Yidrapono, Mapabu. A bell label, my bed, Jilly Jazza, Nigea, the Boariga, Mialolo, Dilo Biore, Lobe, Usaya Pare, no? Lady Jane, Gavada Dinky, go charge your labide, a chinga. Within the Loga Magorma, Miaso, Fiale, Puenton, Lavi, Sujado. Gorma Miaso, Via Puenton, Mure, a chain. Daodiga, Gonda, the Zudoga, Shiki, a Bione, Bioin, Lady Mobo, no? Lady Mone, Benleki, go charge your big Gondo, and Lancula, Deniama. Naji the Gonda, Dwabi Sone. Dingaji did the Mogo, as I look at my tabida, like Hammond, so that bones and fit Nogani like that. The most lady mama banid Lu Alunga Nibido, Wimby, Ojare, Gorma, Miasofia, Gero Mubapia, Gorma, Miasofia, Gero Mubapia, Pibi, no? They get the winner, Joma Piata. Tabinet Dinia Mabiogene, and Checligaro. Gorma, Miasofia, Gero Mubapia, so that the Gorma, so that Adani Jalido, Dingaji not so good. Oh. Whole lady in Gabada Lindaga, and Inge, you get it, come of good Oliga. A Jew Biboya, a car acquaint the Jolari, no? Lady in Gabada Lindaga, Dipping Rapiasinga. Now Lady in Gabada Giant, Dipping Gorma Amisi, Piachili Mail, Dilo Jadi Benedict, the Galigo, Jambiro Tria. The Ria Lady Kadingajiga Paludle. Oh, Naya, Sia Doma.
Logama, Payapini Vigo, Sobira Erima, Doroli, the Didan Yabi. As a pin Hamelo, Janita, Satarigo, Yodin Labi, no jumpian lot. Gorma Miazabiasi, Alulogado, Yochin, Sanda Dapchin, Lily, Jezalita, Majami, a chinga, a dreamer, Beboa, a sonda biro. Laotima, Mugona Litu Ulafia. Laotima, Mugona Litu Pita, a chinga, a chinga, and your yodo, Danabon Yobi, she ampute. She ham pizza, Miazo Fiago, Dobby Grore, Pumio Gro. Pumio Gro like the Chingama Miazo Fiaga. Do Nameliga, Tochingaga, Dubaga, the Marusi, Babe. The Marusi, Matego Gibido, Miazo Fiaga, Pamache Chale, or the Marusi, Mene Maduyara. The Rojado Vigo, Piasinga, Jambi, Messi, no? Palau Jadwale, Lady Chine, Gavada Dinjari. So the ladies in a Gavadinga, Sibu get an inge the Gahudi attendable, Mahu, the Gamuliga do getting late. Payatama Gamatan, you be the Jinja Jogo, Bamia Atolata. Majami, a dreamer, Hadabo, Saitavare, Taja. Buban, Satan, she needed Bogo in it, Bombo, she and dream he was Sigaya, change up. Trawa the Udi, a bed than Rama Baloti, Nimioniale, ladies in Gavadinja, no? Taja, deep Bubani, the Sidashi, the Bogorigoro. Me was Siga Chema, Shonjima, Paduga, a Shonkaina. Payaho Didraga, a Shonkaina, Poniga, a Shonkaina, Mohuno, Poniga Langazon, Pioni, the Dilo Matine, Wonderful. Yadama Suragaro, Bedin it, Adina, Bedin it, Sata, Piendin it, Sata, Piembo, Hobby Arabe, Bedin it, Adinango, Beni Arabe, no? Taja, Buban, Satan, she needed Bogorigo, Miwan Sigaya, Malam, Mamiwa Masigaya Bula, Mamiwa Masigaya. Yam Young Gibo, Buban, Satan, she did, go say she needed Bogorigo, Dobby, Miwa lady, address. Lady Jane, Gavadin Gala, Adrema, Duga, Piapi Dwabi, Barmi Pillow, Duga, Napi Doma, she did. Piangida Bubanes, go say she needed Bogogo, Miwa Siga, like change of Mimima, a jury block soil dwelling. A G so you got a agreeable. Mimi got a living in a Gavadin Adrema, Barmi music go. Take down your own pigeon and piano Mapinamula, Chigom Pinay. No Payando Chigom Pinay, the Chinga Galarima. A Bema Dobiro, a chin pioneer, a Bago, a John Canelo Miro. Uva neck, go say she needed. Maduro go Dobby Bompo, and Miversiga Mia Jenny, a Chiga, a John Yentaku. Padadi Dambos and Pietala, Machido. Padadi Dambos and Mapida, a lady in a Gavadin Gala, Balon Dandraki, a Bedandraki, Malajuk and Loque, Mayagabu, Tajo, no? Iwa Ruban Daradaga Yambogala, Brivus and Dadabi, Iwa Ruban Igedo the Bosito, Daradaga Yambuban, go say she needed Bogomyogo. Brivus and Dadabi, Shonjin, needed Bogodana, Lebe Badri, Damozengo, Badri, Damozentia, the obesity people, Ladabi. Tajo. Tumia a John to do the Bioda de Goma and Nakaya Malamakayaula. Magabane. Tumia a John Media Bioda de Bogo and Yojari and Namponi and now Gayamla. Magana, Digoro and Beroma, Madone, Digoma and Beroma, Madone, era Blue Joral. Saga Jora, no, Pony Jorel, Martine, Hodahola. Eddie at the Malina, you know, Gonaga, the Marusi, Mati alone Hialo, Tijali me, the detaja. Payashin Dadana, Dugata, Dina Liga, Yanina. Payashin Dadana, Bimbema, Dilo Dina, Yanina, Mayanemo. Lady Jene, Gavada, Shiva, Sabi, Logama, Buddha Badaga, Loyan, Bebada Mama, Mashibabu. Those are the Bonshiba, Adina. Buddha Bada, Sabiga, Loy, Pesabi Mama, Mashibu. A Jodia, a Jodia Pia Varesure, Sabi, Buddha Badaga, Loyan, Pesabi Mama. Mashibabu, John Joseph Brisa, the Moga, the Bodiadi, Yini Luloga, Mabuda Badama, a 2 Jazo, Pedu Nema, Bewara Nema, Bebada Nema, Madure, 2 Judge, the cook pit. Eri 2 Judge, the Hadi, Danado Mada, she did 2 Judge, the Pipare, Daja, the Danado Gine, Jonga, Songaima, Dilo Adidunia, Nulidi, Yagay, the Adina, Lady go, Mimido. Yashi or go away pinny or Josa Tabo Magamula, the Gone, Daja, Buvane.
ကိုယ်စိတ်ရှိနေတဲ့ပုဂ္ဂိုလ်တွေကိုတော့ဘယ်တော့မှမပေါင်းပါနဲ့ဒါဝိဝေကရှောင်ပါဒီတော့သူများအကြောင်းပြောနေပြီဆိုရင်တော့ဘာလုပ်မလဲပြောနေတယ်ဆိုလို့အရင်အမြစ်တွေ့တာနဲ့ဝိဝေကသာရှောင်လိုက်ဘယ်တော့မှအနမ်းမသွားနဲ့ဒါဟာမကောင်းတဲ့အလုပ်ပဲနော်ခုလိုအများနဲ့စုပေါင်းပြီးနေထိုင်တဲ့အပိုင်းမှာဒီပါဇက်ဒီအရေးအကြီးဆုံးပြဿနာပဲပါဇက်မဆောင်စည်းတာနဲ့ပြဿနာအမျိုးမျိုးဒီဘယ်လိုမှဖြေရှင်းလို့မရတော့ဘူးပြဿနာတွေရှုပ်ထွေးရတဲ့အကြောင်းရင်းကိုပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တဲ့အခါမှာဒီပါဇက်ဒီအခြေခံပဲဒီကာယကံဒီအခြေခံဖြစ်တယ်ဒီဝစီကံဒီအခြေခံအကြောင်းရင်းဖြစ်တယ်တခါဒီကာယကံဝစီကံတွေကဘာကိုအခြေခံပါတယ်လို့ပြန်ပြောင်းပြီးဆန်းစစ်လိုက်တော့ခါကဒေါသမောဟအိတ်တမစ္စရိယမာမနာအစရှိတဲ့ကိလေသာတွေကိုအခြေခံများတယ်ဒါကြောင့်ဒီကိလေသာအငြိအကျဉ်စိတ်ထညှဉ်းနှွမ်းမှုတွေကိုအခြေခံပြီးတော့ကာယကံမစင်ကြဲမှုဝစီကံမစင်ကြဲမှုတွေဖြစ်လာတယ်ဒီမစင်ကြဲနေတဲ့စိတ်ထရှိတဲ့ပုဂ္ဂိုလ်မစင်ကြဲတဲ့ကာယကံဝစီကံရှိနေတဲ့ပုဂ္ဂိုလ်တွေကိုခဝေဝေကတော့ရှောင်ကြပါတဲ့ဒါကသူတော်ကောင်းဓာတ်ကိုအလိုရှိကြရင်လိုက်နာရမယ်အရေးအကြီးဆုံးစည်းကမ်းတစ်ခုဖြစ်တယ်နော်ကဲနောက်တစ်ခုမယတပါဒပါဏိပတ္တဒကာယံပုဂ္ဂလံသေဝတတပိဘိပတ္တိတံဘောဇင်ကောဥပ္ပစ္စတိဘာပြောတာလဲကာယတပါဒပါဏိစောင့်စည်းအပ်သောခြေလက်ရှိသောပတ္တဒကာယံငြိမ်သက်သောကိုယ်စိတ်ရှိတဲ့ပုဂ္ဂလံပုဂ္ဂိုလ်ကိုသေဝတတပိမိဝဲစိက၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍ၌လည်းပဲပတ္တိတံဘောဇင်ကောပတ္တိတံဘောဇင်တရားသည်ဥပ္ပိစ္စတိဖြစ်ပေါ်၍လာတတ်ပေ၏မယတပါဒပါဏိသူရဲ့ခြေထောက်ကိုကြည့်လိုက်ရင်စောင့်စည်းထားတယ်မသွားတဲ့နေရာကိုဘယ်တော့မှမသွားဘူးမလှုပ်တဲ့နေရာကိုဘယ်တော့မှမသွားဘူးမပြောတဲ့နေရာကိုဘယ်တော့မှမသွားဘူးမကောင်းဘူးလားသိကောင်းတယ်သိကောင်းတယ်ဒီလိုကောင်းနေတဲ့ပုဂ္ဂိုလ်တယောက်ကိုဘေးကနေကြည့်လိုက်စိတ်တည်သိအေးချမ်းသွားတယ်မယတပါဏိစောင့်စည်းထားတဲ့လက်ရှိတယ်မလှုပ်တဲ့အလုပ်ဘယ်တော့မှမလှုပ်ဘူးမလှုပ်တဲ့နေရာကိုဘယ်တော့မှမသွားဘူးမလှုပ်တဲ့လက်တွေဖြင့်လွန်ကျွနေတဲ့နေရာဘယ်တော့မှမသွားဘူးမလှုပ်တဲ့လက်တွေနဲ့လွန်ကျွနေတဲ့နေရာမျိုးဘယ်တော့မှသွားပြီးတော့နားမထောင်ဘူးဝင်မပါဘူးစောင့်စည်းတဲ့ခြေတော့ရှိတယ်စောင့်စည်းထားတဲ့လက်ရှိအဲ့ဒီလိုစောင့်စည်းထားတဲ့ခြေလက်ရှိနေတဲ့ပတ္တဒါကံယငြိမ်သက်တဲ့ကိုယ်စိတ်ရှိနေတဲ့ပုဂ္ဂလပုဂ္ဂိုလ်ကိုလက်တွေခြေတွေကလည်းစောင့်စည်းမှုရှိတယ်ကိုယ်စိတ်ကြည့်လိုက်ပြန်တော့လေစောင့်စည်းမှုရှိတယ်ငြိမ်သက်တဲ့အေးချမ်းတယ်စိတ်ဓာတ်တွေကအေးချမ်းနေကာယကံမှလည်းစောင့်စည်းမှုရှိနေတယ်ဝစီကံမှလည်းစောင့်စည်းမှုရှိတယ်စိတ်ဓာတ်တွေကစောင့်စည်းထားတဲ့အတွက်ကာယကံဝစီကံတွေမှာစောင့်စည်းမှုပေါ်နေခြင်းဖြစ်တယ်စိတ်ဓာတ်တွေကဘာတွေကိုစောင့်စည်းတယ်လို့မေးတော့ရာဂတွေမဖြစ်အောင်စောင့်စည်းထားတယ်ဒေါသတွေမဖြစ်အောင်စောင့်စည်းထားတယ်မောဟတွေမာမနာတွေအိတ်ဓာတွေမစ္စရိယတွေမဖြစ်အောင်စောင့်စည်းထားတယ်အဲဒီလိုစောင့်စည်းထားတဲ့အတွက်သူ့ရဲ့စိတ်အစဉ်မှာအေးချမ်းမှုတွေအေးချမ်းတဲ့ဓာတ်တွေကကိဝနေတယ်ဒီတော့ဘယ်ပုံဘယ်ပန်းဘယ်နည်းလဲအဖြစ်စောင့်စည်းတယ်လေလို့ဒီလိုတော့မေးเสียရှိတယ်ရာဂဒေါသမောဟမာမနာအစရှိတဲ့ဒီကိလေသာဒီစိတ်အစဉ်မှာဝဲမလာအောင်ဘယ်ပုံဘယ်ပန်းဘယ်နည်းလဲအဖြစ်စောင့်စည်းတယ်လေခဏခဏတော့ပြောဘူးပါတယ်နော်ဘုရားတို့ကျင့်ကမြေဟွန်းတဏှာမှာပဲဆိုကြပါစို့နော်မြေခွေးတစ်ကောင်နဲ့အလိတ်တစ်ကောင်တွေ့ကြတယ်မြေခွေးကလည်းလိတ်လာနေတာကိုခလန်းလန်းကမြင်တယ်လိတ်ကလည်းကင့်ကမြက်ကမ်းမှာတက်ပြီးအစာရှာနေတော့မြေခွေးကလည်းကင့်ကမြက်ကမ်းမှာပဲအစာရှာနေတာဖြစ်တော့နှစ်ဦးသားတော့ရင်ဆိုင်တိုးမိကြတယ်ထိုချိန်ခါမှာခလန်းလန်းကပဲလိတ်ကလည်းမြေခွေးလာနေတာမြင်တယ်မြေခွေးကလည်းခလန်းလန်းကပဲလိတ်လာနေတာမြင်တယ်မြင်လိုက်တဲ့အချိန်ခါမှာအနမ်းလည်းကတ်လာရောလိတ်ကဘာလုပ်လိုက်လဲမိမိရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လိတ်ခွန်အတွင်းသို့လက်နှစ်ဖက်ခြေနှစ်ဖက်ခေါင်းဆိုတဲ့အင်္ဂါ၅ခုကိုထီသွင်းပြီးထားလိုက်တယ်ထိုချိန်ခါမှာမြေခွေးကအနမ်းကထိုင်ဆောင်နေတယ်အကယ်၍ဒီလိတ်သည်ခေါင်းတော်၎င်းလက်နှစ်ဖက်တစ်ဖက်ဖက်တော်၎င်းခြေနှစ်ဖက်တစ်ဖက်ဖက်တော်၎င်းအင်္ဂါ၅ခုတည်းကတစ်ခုခုသာအပြင်ထုတ်လိုက်ပါငါသည်ကြိုက်ခဲပြီးတော့စားလိုက်မယ်ဆိုတဲ့ဥတီချက်ဖြင့်ထိုင်ပြီးတော့စောင့်နေတယ်မြေခွေးစောင့်နေတယ်ဆိုတာကလည်းလိတ်ကသိတဲ့အတွက်လိတ်ကလည်းမိမိရဲ့အင်္ဂါ၅ခုကိုလိတ်ခွန်အတွင်းကမထုတ်ဖဲနဲ့ငြိမ်းပြီးသားနေလိုက်တယ်ထိုချိန်ခါမှာမြေခွေးဒီကြတော့မစောင့်နိုင်ပဲနဲ့ညှင်းငွေပြီးထွက်ခွာသွားရတယ်အဲ့ဒီဥပမာအတိုင်းပဲခြေသားတို့သင်ခြေသားတို့တထွေဟာလဲ
Lake net do it, Mimido, Lamata, Wibadana, Bavana doya, Ion Coso at the Gamata, Ionema, Mimido, say a single. Engan Chile, Guanaga, Engaya, Nagunet, do that, say a single, Amiran to do have any load to do Tagam solution and Miguene, do the Gilidari, Gankere, Danjaga, Dinchedaro, Lumba Guame, Tilufia Hota. Hiro Ragadoda Moha, Mamana, Sashi, Gilidari, Moe on Sonzi, and Sobe, Chin solution of Paluamana. Mimiroya Lekone do need it, go by Osalo, Coso at the Gamata, Ionema, Mimiroya, Sigo, Miran to Twin Tabo, Lure, Tabjogena, no? Tiro Diniama, Badadi, Lamozim, Piemaga, go say the Ejamu Shibu, Lonira Pido. Go say the Ejamu Shiema, Guanaga, name that, go say she needed, Bogo de go Miwaya. Let ye go Sonzi needed, Bogo Bazago, Sonzi needed, Bogo de go Miwaya. The Bogo dia Anango Langilator, the Bogo got Lechigal and Masonzibu. Bazagale, Masonzibu say, Masonzi de Bogo, and then Chinga lady, the Veneted, do ye, Abu Da, Abu Shaniga, Mimi Bago, happy Lali. Do ye, Bubambu, Mimi Bago, Guset Lame. Namatoni Mabuzo de Zagarigo, not only up. Say as a young chit, Zagarigo, Gongoni. Not only Yalime, Edilo Sisi, Boya Zagarigo, not only Yadi, a Chinkama, not only Yadi, Bogo, Nandamale, Bubamhu, the Simichan Amudi, Bolame. You need a Bogo, Nandamale, Bubamhu, the Simichan Amudi, Bolame. Bolaga and the battery, Damos and the Yasra Pinamala, Machinamu, Taja. Go Saint Diego, Sonzi needed, Bogo, Chinka Biba. Eddie goes and goes Sonzi needed, Bogo, Bello Bogo, Miro. Mimi Shuba don't that need it. Tomata Vanshi, let me got Tomata Ayo. We bad na Bango Yoni, and we bad na Ayo Net, Mimi, Bavana, Sigligo, Miran, Dodwin Tan needed Bogo Mu. Adino Bogo Mu, the Ejanet Goseshi de Bogo. Ejanet Goseshi needed, Dilo Bogo Myogo, Dobby Chinga Jiba. Tu Bavana Ayo Nema, Dusikliga, Miran, Dodwin Tare, Address Pulone, Zagat, Daloma, Majaya, Magamula, they gone, no? Tajo Durogong Suraga, Durovaru, and Nango, Chinka, Chin, Pocom, people, Lure. Dosama, Digoma, Namadovan, Digona Madovan, go and see this here, Majojaula, Jore, Papilole. Doma, Buma, Neko, Sidiga, Shibi. Do a booting with the Fago Point of Yamaduga, Jinade. Any a booting with the Fago Point of Yamajina, the Bogo, and Bobby Chingalay. Shingadeg, Bongo Maladi, Abu Dadiga, Gusabi Malaula, Lanine, Daja. Any Abu Dak Gusa, Land 9, Bubane, Goseshi, the Bogo, Beroma, Mamiwen. Ejane, Goseshi, the Bogo, Mimi, Damata, Ayo, Damata, Gamata, Wibadana, Ayo, Wibadana, Gamatando, Coso Ade, Gamata, Ayo Nema. Bhavana Singo, Amira, Dodwin Tabido. Need I need Yen ere go say she the Drogongo, me was Sigaba, Adilo, me was Siga Kay, but that is the most in Diari, Bolali me, Diloso in the Gaire, Drogongo, Bompo, Tapo, Malovula, Lovare, Kaigan Sonzi for Messide Bogo, was Egan Sonzi for Messide Bogo, Adilo Bogore, Nanchinga Lailosin, the Atani Bogo, Dro Kamyaka of Babiola. The Atanula Mogomuvia, City Gale, 2020, Papilo 12. Kubaga Abu Dadiga, Divago Gular. Taja Mimiro, the Rendomo, a change. The Yabawanama, each champion, the long busy genius who the Satan only Mimima, she got me swing. Mabiodina was Igani Biobo Ludra, Malovu. Mabiodina Gayagani Bubo Ludra, Malovu. Mabiodina Gayagani go beauty. Mabiodina was Igani go Biobi swing the Mimima, Satan she did. Durogon Sima, Wenomla. Buenobu, that the detaja, no? Bumanet goes a she needed Bogomio Chitwali. In Janet goes a she de Bogomio, Machido, Daja. Durova Chinka Chin, in Janet goes a she needed Bogomio Chio, Josa Java, Dilo Josa Gay, Mimi Male Badri, Namos India, Pibolame, Mimi go labi, me was Siga needed Bogori Male Badri, Namos India, Pibolane, no? Daja. Sayada Bada Bani Badada Gayam Bogalan de Wandadabi Badri Dambozinga Obesadi Sayada Bada Bani Sonzi at the Chile Shide Badada Gayam Gosido Ejandi de Bogomyogo
ပါတတာကာယံပုဂ္ဂလံကိုယ်စိတ်တို့အေဂျံနေတဲ့ပုဂ္ဂိုလ်မျိုးကိုဒေဝံတတပြီးမိဝဲစိကနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲပတ္တိတံမောဇင်ကိုပတ္တိတံမောဇင်တရားသည်ဥပ္ပိဇတိဖြစ်ပေါ်၍လာတတ်ပေ၏ဘလောက်ကောင်းလဲနော်ဒီလောက်ကောင်းတဲ့ကျင့်စဉ်မျိုးဥစဉ်တို့သာသနာတော်ကလွတ်၍တခြားမှရှိနိုင်မလားမရှိနိုင်ဘူးဒါကြောင့်ကိုကြုံနေရတဲ့တွေ့နေရတဲ့ဒီသာသနာကြီးရဲ့တန်ဖိုးကိုနားလည်မယ်ဆိုရင်ဒီအဆုံးအမလေးတွေကိုရိုသေစွာဥထိပ်ရွယ်ပန်းဆင်ပြီးတော့လိုက်နာဖို့မကောင်းဘူးလားသိကောင်းတယ်ကြိုးစားကြအပေါင်းမှားခဲ့ရင်လက်သေးစင်တဲ့ကဘာတသိန်းခရီးကိုချော်သွားလိုက်နော်ကဲနောက်တစ်ခုဌာနနိသိဇာတိတို့ပတ္တိဥပ္ပါဒနာထာယနေနာဘောနာပပရာစိတ်တတာပိဥပ္ပိဇတိဌာနနိသိဇာတိတို့ရခြင်းထိုင်ခြင်းသွားခြင်းလျောင်းခြင်းဆိုတဲ့ထိုတို့အရိယာပုဒ်တို့၌ပတ္တိဥပ္ပါဒနာထာယပတ္တိတံမောစဉ်ဖြစ်ပေါ်လာရန်အလို့ငါနေနာဘောနာပပရာစိတ်တတာပိမြို့ကိုင်းဆိုင်တဲ့စိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲပတ္တိတံမောစဉ်ကိုပတ္တိတံမောစဉ်တရားသည်ဥပ္ပိဇတိဖြစ်ပေါ်၍လာတတ်ပေ၏ကိုယ်စိတ်တို့ရဲ့အေးချမ်းခြင်းဆိုတဲ့ပတ္တိဓာတ်ကလေးနော်ထိုပတ္တိဓာတ်သည်သွားရင်လည်းဒီပတ္တိကိုယ်စိတ်တည်အေးချမ်းမှုပတ္တိတံမောစဉ်တရားငါမှထင်ရှားဖြစ်ပေါ်လာရမယ်ရက်ရင်လည်းဒီပတ္တိတံမောစဉ်တရားကိုယ်စိတ်တို့ရဲ့အေးချမ်းမှုပတ္တိတံမောစဉ်တရားထင်ရှားဖြစ်ပေါ်လာရမယ်ထိုင်ရင်လည်းဒီကိုယ်စိတ်တို့ရဲ့အေးချမ်းခြင်းပတ္တိတံမောစဉ်တရားထင်ရှားဖြစ်ပေါ်လာရမယ်အိပ်ရင်လည်းဒီကိုယ်စိတ်တို့ရဲ့အေးချမ်းခြင်းပတ္တိတံမောစဉ်တရားထင်ရှားဖြစ်ပေါ်လာရမယ်ဆိုတဲ့ပတ္တိတံမောစဉ်တရားဖြစ်ပေါ်လာရဲ့အတွက်ညှို့ကိုင်းရှိုက်နေတဲ့စိတ်ဓာတ်အမျက်ရှိပါအဲ့ဒီလိုစိတ်ဓာတ်ဒီအမျက်ရှိရင်လည်းဒီပတ္တိတံမောစဉ်တရားဒီဖြစ်ပေါ်လာပါလိမ့်မယ်ပေါင်းလိုက်တော့ပတ္တိတံမောစဉ်တရားဖြစ်ပေါ်လာနိုင်ရဲ့အတွက်အကြောင်းဘယ်နှခုဖြစ်လဲခုနှစ်ခုပြန်ပြောပြမယ်နော်နံပါတ်1အကြောင်းကပဏိဒဘောဇနဒေဝနတမုံမြတ်တဲ့ဘောဇင်လေးတွေကိုမှီဝဲပြရမယ်အကောင်းကြိုက်တိုင်းလည်းမသူတော်လို့ပြောလို့မရဘူးအာရဒဆိုတာကမျှတအောင်မှီဝဲနိုင်မှခန္ဓာအိမ်ကတောင်းတင်းခိုင်းပါမယ်တောင်းတင်းခိုင်းပါမှလည်းဒီတရားဘာဝနာဆိုတာကကျိုးစားအထုတ်နိုင်မှဖြစ်တယ်နော်ဒါကြောင့်နံပါတ်1ပဏိဒဘောဇနဒေဝနတမုံမြတ်တဲ့ဘောဇင်ကိုမှီဝဲပြရမယ်မွန်မြတ်တယ်ဆိုတာကမိမိနဲ့တပ်ပါရဖြစ်တာကိုပြောလို့ရင်ဖြစ်တယ်နော်နံပါတ်2ဥဒ္ဓဒုက္ခဒေဝနတာချမ်းသာတဲ့ယာတိဥဒ္ဓကိုမှီဝဲပြရမယ်နံပါတ်3ကဣရိယာပဋ္ဌဒုက္ခဒေဝနတာချမ်းသာတဲ့အရိယာပုဂ္ဂိုလ်မှီဝဲပြရမယ်အိတ်တဲ့အရိယာပုဂ္ဂိုလ်ဒီအချမ်းသာဆုံးဆိုပြီးတော့အိတ်ကြည့်တော့မနေနဲ့နော်ညကလည်းပြောပြီးပြီဟုတ်လားကဲနောက်တစ်ခုမိစ္ဆဒပယောဂတာအလတ်ပယောဂရှိရမယ်အလေလပြောကဆိုတာကမိမိသူတစ်ပါးနှုတ်သားတို့ရဲ့ကံကံရဲ့အကျိုးကိုဆင်ញင်သုံးသပ်တတ်တဲ့ကာမတက္ကရာတမ္မာဒိဋ္ဌိဉာဏ်ရှိသွားရှိနေတဲ့ဆင်ញင်မှုပဲနော်နောက်တစ်ခုနံပါတ်5ကဘာလဲသာရတပုဂ္ဂလပရိဟောဇနတာပူပန်တဲ့ကိုယ်စိတ်ရှိနေတဲ့ပုဂ္ဂိုလ်တွေကိုရှောင်ကျင်ပါနံပါတ်6ကပတ္တတာကာယပုဂ္ဂလဒေဝနတာအေးချမ်းတဲ့ကိုယ်စိတ်ရှိတဲ့ပုဂ္ဂိုလ်ကိုမိဝဲစိကပါနံပါတ်9ကဓရတိမုဒ္ဒတာလျောင်းထိုင်ရသွားဆိုတဲ့အရိယာဘုတ်၄ပါးလုံးမှာပတ္တိတံပုဇဉ်ဖြစ်ရေးအတွက်ညှို့ကိုင်းရှိုက်နေတဲ့စိတ်ဓာတ်တွေအမျက်ရှိပါပေါင်းလိုက်တော့9ချက်အဲ့ဒီ9ချက်ကိုပြည့်ပြည့်စုံစုံဖြစ်ကျင်နိုင်မယ်ဆိုရင်ပတ္တိတံပုဇဉ်တရားဖြစ်ပေါ်လာမယ်ဖြစ်ပေါ်လာတဲ့ဒီပတ္တိတံပုဇဉ်တရားမဖြစ်ပေါ်သေးတဲ့ဒီပတ္တိတံမောစဉ်တရားဖြစ်ပေါ်လာစေတတ်တဲ့ဒီအကြောင်းတရားတွေကိုသိပြီးဆိုရင်ရှေ့တစ်ဆင့်တက်ပြီးဘာလုပ်ရမလဲယထာဇာဥပ္ပန္နတပတ္တိတံမောစဉ်ကတ္တဘာဝနာယပါရိပူရိဟောတိတင်္စပသနာတိယထာဇာအကျင့်အကြောင်းကြောင့်လည်းပဲဥပ္ပန္နတပတ္တိတံမောစဉ်ကတ္တဖြစ်ပေါ်လာပြီးတဲ့ပတ္တိတံမောစဉ်တရားဤဘာဝနာယပါရိပူရိဘာဝနာဉာဏ်ဤပြည့်စုံလုံလောက်ခြင်းသည်ဟောတိဖြစ်၏တင်္စာထိုအကြောင်းတရားကိုလည်းပဲပသနာတိကွက်ကွက်ပြပြတိဆံရခုနကပါဠိတော်နီးကတော့ယောနိတော်မနတိခါရကိုအခြေခံတယ်ပေါ့နော်နီးမှလမ်းမှနှလုံးသွင်းတတ်ရင်လည်းပတ္တိတံမောစဉ်တရားဖြစ်တယ်ဒါကတော့မလွယ်ဘူးသို့တော့အတ္တကရာနိယခုနကပြောခဲ့တဲ့9မျိုးသောအကြောင်းပေါ့နော်အဲ့ဒီ9မျိုးသောအကြောင်းတရားတွေကြောင့်မဖြစ်ပေါ်သေးတဲ့ဒီပတ္တိတံမောစဉ်တရားကဖြစ်ပေါ်လာပြီဆိုရင်ဒီပတ္တိတံမောစဉ်တရားဖြစ်လာတဲ့အခါဘယ်အခါမှာဘာဝနာဉာဏ်ကြီးပြည့်စုံသွားမလဲလို့မေးတော့အရဟတမေရောက်တဲ့အချိန်ခါမှာပြည့်စုံသွားမယ်ဒါကြောင့်ဧဝံဥပ္ပန္နတပဏတအရဟတမေကိနာဘာဝနာယပါရိပူရိဟောတိဧဝံဤသို့လျင်ဥပ္ပန္နတဖြစ်ပေါ်၍လာသော
Atta Tho Patati Tammosin Diai Arata Mekina Arata Mek Jau Bhavana Pari Puri Bhavana Nyai Pisong Long Long Chin Di Hoti Pipe Iti Ito Pasana Di Gobe Pya Di Arata Mek Site Achengama Bhavana Longan Alum Pisong Twali Edi Arata Mek So That Di Ajong Dia Dai On Gobe Pya Di On Josaba Arata Mek Body Ti Josaya No Diro Di Patati Tammosin Piego Piam Bi Sansi Jilaido Achegama Yonido Manadigaraka Ajong Kani No Yonido Manadigarako Ajong Kano Pago Yonido Manadigara Kora Sara Chimpamyas of Yogi Yodia Lo Nalondeme Nandia Lo Nalondeme Yodia Nandia Lo Nalondeme Ajondia Jodia Lo Nalondeme Lisa Lo Nalondeme Doka Lo Nalondeme Nanda Lo Nalondeme Aduba Lo Nalondeme Any Lo Nalondeme Yonido Manadigara Pite To Yonido Manadigara Pinide Durogoye Landan Night Di Patati Tammosin Diagini Egam Pime Bedi Pimele Aradome on Pimelo Sulovare Taja Yonido Manadigarago a chick Kayame swing Patati Tammosin Pie Hale Yodia Nandia Dide Namaruba Brisida Nyayam A Jonia Ajodia Dide Bisia Briga Nyayam A Jonia Nidago Yonan Doya Anisa Duka another Achego Dini that we bother Yanile Yasiame Todo Yaga in Patati Tammosin Dia people Lame Edi Patati Tammosin Dia people la on Jusa Atoba look fashing that they don't know Muloyin Pit, no? Palauti Josaya Melelo Mido, the Wibadra Yanigo Aradame, die on Bobby, die on Jusa Atoba look Solovari, no? Yes. Patati Tammosin Bido, no bosom, the cook Yasa Yase Hoviane, no? Lamadi Tammosin. Mandawa is that Dantamadi Tammosinga Atime is that Dantamadi Tammosingo di Basanadi. Mandawa is that Dantamadi Tammosinga Mimi Gorin is that Danda 19 Shashini de Tamadi Tammosin Diago Leve. Atime is that Dantamadi Tammosingo di Nai Gorin is that Danda 19 Tamadi Tammosin Diatin Shashini Ihuye Basanadi Goga Biabi. Adandawa is that Tamadi Tammosinga Mimi Gorin is that Dana 19 Shamashid Tamadi Tammosin Diago Bulebe Natime is that Tamadi Tammosin Godi Nai Gorin is that Danda Tamadi Tammosin Diatin Shamashi Huye Basanadi Goga Biabi Mimi Gorin is that Mandama Tamadi Tammosin Diatin Shashini Leshidelo Diba Mimi Gorin is that Nandama Tamadi Tammosin Dia Tinsha Machine and Mashibulo Diva Teacher, no? Diro di Tamadi Tammosin Sure Abaima, a Jagracia Roga Palu Puentale Tamadi Tammosin got